12ရက်6လ2006ခုနဲ့ရန်ကုန်မြို့မြို့ကုသနာတရားရှင်ရဲ့လုပ်ငန်းစဉ်ပြပွားရေးဖွဲ့ချုပ်ကြီးတွင်တန်ခဏဆုံးရဆရာတော်ဥဂောတိတအရှင်သူမြတ်ဟောကြားအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြင့်ပဋိစ္စသမုပ္ပါဒ်သင်္นานတရားတော်ဘုရားရှင်ကိုယ်တော်မြတ်ကြီးကသာနာထာပိကဝေဝိဟရတနာအာနာထာလို့ဟောတော်မူပါတယ်အတိတ်ကတော့အာကိုစရာဝိပဿနာတရားလက်တိုင်ထား၍ကြွားကြလာကြနေထိုင်ကြအာကိုရတရားနဲ့မနေလိုက်ကြပါနဲ့လို့ဆိုလိုပါတယ်ဘုရားရှင်ကိုရောမြတ်ကြီးရဲ့အတ္တိမိတ်မှာတော်မူချက်အရာပင်ကျေးဇူးတော်ရှင်အကမဟာပန္တိတမြို့ကိုဆရာတော်ဘုရားကြီးကလည်းအမြဲထာဝရတရားဓမ္မတို့ကိုတပွားပွားနဲ့မမေ့ဘူးအရေးခဏခဏသတိပေးနေတယ်မဟုတ်လားဒီအတ္တိတတိပိချက်အတိုင်းပဲဘုန်းကြီးကလည်းကိုကြီးကူမမပေါ်လိုက်ကြပါနဲ့လို့ထပ်မံနှိုးဆော်ပါတယ်ဘုန်းကြီးတို့ဒီကနေ့ဣန္ဒြေ5ပါးအာညီမဆိုတဲ့ဥစ္စာကိုပြောရမယ်နော်ဘုန်းကြီးတို့ယောဂီတွေတရားလို့အားထုတ်တဲ့အခါမှာစိတ်ဆန္ဒနဲ့အားထုတ်ကြတဲ့အခါမှာဣန္ဒြေတွေတစ်ခုခုကများတစ်ခုခုကနည်းနေတတ်ကြပါတယ်ဟုတ်ကဲ့နော်အဲ့ဒါတတိရှိဖို့သူ့ဆိုင်ရာဆိုင်ရာဣန္ဒြေတွေအညီစေရပါတယ်တဲ့ဟုတ်ကဲ့နော်ဣန္ဒြေဆိုတာက5ပါးဣန္ဒြေက5ပါးဘယ်သူများလဲလို့ဆိုတော့နံပါတ်1ကစကြာနံပါတ်2ကဝိရိယနံပါတ်3ကသတိနံပါတ်4ကသမာဓိနံပါတ်5ကပညာဟုတ်ကဲ့နော်အဲ့လိုပါပါတယ်စကြာဝိရိယသတိသမာဓိပညာဣန္ဒြေ5ပါးဆိုတာလေပြန်ပြောတာစကြာဝိရိယသတိသမာဓိပညာဣန္ဒြေ5ပါးခေါ်ပါတယ်ဣန္ဒြေဆိုတာကြီးကျယ်စိုးမိုးတယ်လို့ဒီလိုအထူးပဲရပါတယ်သူ့ကိုဣန္ဒြေလို့ပါဠိလိုခေါ်တယ်အဲ့ဒီပဇာနဲ့ဣန္ဒြေနဲ့တွဲလိုက်တော့ပဇာဣန္ဒြေဆိုတာတတ္တေဣန္ဒြေတတ္တေဣန္ဒြေတာရဲ့ဓာတ်နဲ့တောက်ချက်ရှင်လုံးကြီးတင်ထည့်တယ်ပြီးတော့နတ်ငယ်အောက်ကဓာတ်ရဲ့ရဲ့ဘယ်လိုလာလဲလေဣန္ဒြေသူထုနဲ့ဆိုတော့တတ္တေဣန္ဒြေခေါ်တာပေါ့နော်ဒါဆိုတဲ့ဥစ္စာဣန္ဒြေဒီပါပဲနဲ့မပြောကြလို့ဆိုရင်သတ္တာရဲ့ဝိရိယရဲ့တတိရဲ့သမာဓိရဲ့ပညာရဲ့တဲ့ဘယ်နှမျိုးဒါနဲ့ဣန္ဒြေနဲ့ကြတော့တရားဣန္ဒြေပေါ့နော်ဒီပြင်ပါဠိလိုတွေမလောက်တာရှိပါစေတော့ဝိရိယနဲ့ဣန္ဒြေနဲ့တွဲရင်ဝိရိယဣန္ဒြေတတိနဲ့ဣန္ဒြေနဲ့တွဲရင်တတိဣန္ဒြေသမာဓိနဲ့ဣန္ဒြေနဲ့တွဲရင်သမာဓိဣန္ဒြေပညာနဲ့ဣန္ဒြေနဲ့တွဲရင်ပညာဣန္ဒြေဘယ်နှပါဆရာညီကြရပါတဲ့ဣန္ဒြေ5ပါးဆရာညီရတယ်ဆိုတော့နံပါတ်1တရားနဲ့ဟိုနံပါတ်5ပညာတရားနဲ့ပညာတရားနဲ့ပညာသူတို့နှစ်ခုဟာအားချင်းညီရမယ်တရားနဲ့ဘယ်သူနဲ့တော့ပညာနဲ့အားချင်းညီရမယ်တစ်ခုကများနေမယ်တစ်ခုကနည်းနေမယ်ဆိုရင်ကိုယ်လုပ်ငန်းကိုမတွင်ဘူးပေါ့ဟုတ်ကဲ့လားနံပါတ်1တရားနဲ့နံပါတ်5ပညာအားညီရမယ်တရားကအာသရာရှိတဲ့အင်အားနဲ့ဟိုနောက်ဆုံး5ခုမြောက်ပညာအားချင်းတစ်ခုညီရပါမယ်တရားနဲ့ပညာဟုတ်ကဲ့နော်တရားဆိုတာဟာယုံကြည်မှုပညာဆိုတာကအသိဉာဏ်ပညာနံပါတ်1တရားဆိုတာကယုံကြည်မှုယုံတယ်အခုကမ္မထမ်းဆရာအပေါ်မှာယုံတယ်ဒီတရားအပေါ်မှာယုံတယ်ဒီလိုသိယုံသုံးပြီးတော့နေတော့ဘာမှရှေ့ဆက်မစင်စားတာဘူးဆရာပြောသမျှမှိတ်ယုံတာပေါ့အဲ့ဒီယုံတဲ့ဥစ္စာကိုတရားဟုတ်ကဲ့နော်ပြီးတော့ဒီနဲ့ပြတ်ကပါတယ်ပညာ
နောက်တစ်စုံကတော့ဝိရိယနဲ့သမာဓိဝိရိယနဲ့သမာဓိဒီတစ်စုံကလည်းညီရပါတယ်ဝိရိယလုံးဝဝိရိယနဲ့သမာဓိတည်ကြည်ငြိမ်သက်မှုဒီနှစ်ခုကလည်းပဲညီရမှာတစ်ခုကနည်းနေမယ်တစ်ခုကများနေမယ်ဆိုရင်တရားမရနိုင်ဘူးဒါကြောင့်ကြာနဲ့ပညာအားညီရမယ်အဲ့ဒီညီရမညီရလို့အလေကောင်ကတတိကအမြဲတမ်းလိုက်ကြည့်ရမှာတဲ့ဘသူကများနေတယ်ဘသူကနည်းနေတယ်ဆိုတာအလေကောင်ကတတိကလိုက်ပြီးတော့ကြည့်ရမယ်များနေရင်လှုပ်ပြီးလဲနေရင်ဖြည့်ပြီးလုပ်ရမှာဘသူကတော့တတိကဟုတ်တယ်အဲ့ဒီလိုပါပဲဒါပြအစုံမစုံတွေ့ဘူးလားနံပါတ်1တရားနဲ့နံပါတ်5ပညာတရားနဲ့ပညာအညီရမယ်ပေါ့နံပါတ်2ကတော့ဝိရိယနဲ့သမာဓိနံပါတ်2ဖြစ်တဲ့ဝိရိယနဲ့နံပါတ်4ဖြစ်တဲ့သမာဓိဝိရိယနဲ့သမာဓိဒီတစ်ခုကလည်းအညီရမယ်တစ်ခုကများနေတစ်ခုကနည်းနေလို့ရှိရင်ကျဲစည်းလို့မကောင်းဘူးလို့ပေါ့နွားတစ်ကောင်တစ်ကောင်ကစောင်းပြီးတော့တစ်ကောင်ကညံ့နေတယ်ဆိုရင်တကူတို့ရွက်ရွက်ကြီးနေမှာပေါ့ကျဲပြီးတဲ့အခါညီမယုံတဲ့အတွက်တစ်ကောင်ကညံ့နေတော့စီရတာမကောင်းဘူးအဲ့လိုပေါ့နော်ဒါကြောင့်တကူကညီရမယ်သူ့အစုံအတွက်တကူကညီရမယ်ဒီလိုပြောတယ်တရားနဲ့ပညာဝိရိယနဲ့သမာဓိသူ့အစုံနဲ့အစုံမဟုတ်လားဟုတ်တယ်တရားဆိုတော့ယုံကြည်မှုကသူအားတန်ပြီးတော့ပညာဆိုတော့ဉာဏ်ပညာကသိပြီးတော့စီစီစစ်မလုပ်တတ်ဘူးဆိုရင်မှားတတ်တယ်ဘုရားလက်ထက်တုန်းကဘုန်းကြီးတို့တရားအားကောင်းတဲ့ယုံကြည်မှုအားကောင်းတဲ့ဝတ္တတိကြီးဝတ္တတိဘုရားစီညိုလိုက်သမားဒီလိုပုဂ္ဂိုလ်မျိုးကြီးအနာကြည့်နေရတာဒီပင်တန်ဖိုးကြီးစားတယ်ဆိုပြီးတော့ဘုရားကိုသွားမော့နေတာဘုရားမျက်စတော်လေကြည်စားဘုရားကိုယ်တော်မြတ်ကြီးဘယ်လောက်ချောတယ်ဆိုတာအဲ့ဒါကကြည့်ပြီးတော့ဝတ္တလိယောက်ျားပဲဘုရားကိုယ်တော်မြတ်ကြီးကလည်းယောက်ျားချင်းတောင်ကြည့်လို့မဝဘူးတကယ်ကိုယ်တော်ကြီးပဲအပြစ်ပြောတာမရှိဘူးဆိုပြီးတော့ဆုံးမစားတော့ပြီးဘုရားနာကမော့နေတာတဲ့ဆိုတော့သူယုံကြည်မှုကြည်ညိုမှုအာတန်တာပဲရှိတယ်ဒီနဲ့တက်ဖြစ်တဲ့ပညာဆိုတဲ့ဉာဏ်ပညာကြတော့မရှိပါဘူးဉာဏ်ပညာကတော့သိမထားပါဘူးပါဠိဘာသာတာမန်ပဲဆိုတော့သူတို့တဲ့နှစ်ခုမှာတရားအားကောင်းလို့နေတာဒီနဲ့တက်ပညာအားကတော့မလိုက်ဘူးတရားပဲဖြစ်ပြီးတော့အာကြည့်ပြီးတော့နေတော့တရားလုံးလုံးတဏှာညောင်းတယ်တရားလုံးတော့တဏှာညောင်းတယ်ပညာလွန်တော့အောက်ကျစ်တယ်တရားလွန်တော့တဏှာညောင်းတဲ့ပညာလွန်တော့အောက်ကျစ်တယ်အဲ့ဒီလိုတဏှာညောင်းတာကိုညွတ်နေလို့သုံးတာပေါ့တရားလွန်တော့ညွတ်နေတိတ်တဲ့ယုံကြည်မှုအာသံအားရများလွန်လာတော့တဏှာညောင်းနေဆိုတာကိုညွတ်နေလို့ပြောတာပေါ့ပညာလွန်တော့ပွင့်တယ်တရားလွန်တော့ညွတ်ပညာလွန်တော့ပွင့်ဟုတ်ကဲ့နော်ပွင့်ဆိုတာကောက်ကျစ်တာပေါ့ကောက်ကျစ်တယ်တချို့ကျောင်းသူတွေကျောင်းသားတွေကြားတယ်လေပညာအားကကောင်းနေတာပဲဉာဏ်သိကောင်းတာပဲကျောင်းတဲ့အတန်းထဲမှာဆိုရင်စာသူများထိတ်ကနံပါတ်1နေ့ဒီလိုရှိကနေတက်တာသူများဒါကြော့တက်တာကိုအတက်မခံဘူးသိပြီးတော့ပညာအားကောင်းတာပေါ့ဒါပေမဲ့တရားအားကတော့နည်းနေတယ်ဆိုတော့ယုံကြည်မှုအင်အားကနည်းပါတော့သူစောင့်ကြည့်မှုသိမရှိဘူးငါလူကြီးလူကောင်းရဲ့တာသမီပဲတင့်တဲ့နေမှအရှင်းပြအောင်နေမှကိုကြီးတရှိနေမှဒီဥစ္စာကိုသူမလာတော့ဘူးတရားအားသူမရှိဘူးလေတကယ်ဆိုယုံကြည်မှုရှိရမှာကိုယ်ဆွေမျိုးဆောင်ရမှာကိုယ်အမျိုးကိုဒီအကုန်သိက္ခာကိုစောင့်ကြည့်ရမယ်ဆိုတော့အဲ့ဒီတရားအားကြတော့သူမပါဘူးလေဉာဏ်ပညာအားပဲစာပညာအားပဲကောင်းလို့ဆိုတော့အဲ့ဒီဘက်ကတော့ဖြစ်တော့ပါရဲ့ဟောဒီဘက်ကတရားအားဘက်ကညံ့နေတာပေါ့ဒီတော့ပညာအားကောင်းတဲ့အတွက်သူကောက်ကျစ်တယ်ပညာအားကောင်းတော့အဲ့ဒီတည်းထင်ရှားလောက်တာပေါ့ဒီလိုမျိုးရှင်ဒိတ်ဆွေမှုတွေနာမည်ပြတ်လိမ့်မယ်ဆိုတော့ယုံကြည်မှုတရားကြတော့သူ့အိပ်ပြီးတော့မပါဘူးနေနေတယ်လေဒါကြောင့်ပညာလွန်တော့ပေါ့တယ်တရားလွန်တော့ညွန့်လေပညာလွန်တော့ပွန့်လေတရားလွန်တော့ညွန့်လေလို့ဒီလိုပြောတာပေါ့ဟုတ်ကဲ့လားနောက်တစ်စုံကဝိရိယနဲ့သမာဓိဝိရိယနဲ့သမာဓိဝိရိယကြီးများလွန်တော့ဥဒိစ္စဖြစ်တယ်ပြတ်တယ်
ပုတ်တိစားဆိုတာစိတ်ကြီးပြန်တာပေါ့ကိုရောက်ဒီရောက်ကိုပြန်ဒီပြန်အဲ့ဒါလိုစိတ်ကြီးပြန်တာဝိရိယများလို့ရင်ပြန်တယ်ဝိရိယများလို့ရင်ပြန်တယ်ဒီလိုပဲဖြစ်တဲ့သမာဓိများလုံးကြတော့လည်းထိနာမိတ်တာဖြစ်တယ်ထိုင်းတယ်နိုင်တယ်သမာဓိတည်ကြည်မှုတွေများလို့ရင်လေထိုင်းတယ်ဆိုတော့ငိုက်တာပေါ့ငိုက်တယ်ဆိုတော့ဟိုတွန်းနေတာပဲတရားအထုကပုံမှန်မဟုတ်ဘူးလိမ့်တွန်းနေတာပေါ့တဏှာကြီးပြအောင်တောင်ကုမနေနိုင်ဘူးတွန်းနေတာဘယ်သူများလုံးတော့သမာဓိများလို့ဝိရိယများလုံးတော့စိတ်ကြီးပြန့်တယ်ပေါ့လားဝိရိယများတော့ပြန့်တယ်ဝိရိယလွန်တော့ပြန့်တယ်သမာဓိလွန်တော့တွန့်တယ်ဝိရိယလွန်တော့ပြန့်တယ်သမာဓိလွန်တော့တွန့်ဆိုအတန်တော့ချင်းတဲ့အောင်ပြန့်တယ်တွန့်တာပေါ့တွန့်တယ်ဆိုတော့တွန့်တာပေါ့လိမ့်တွန့်နေတာငိုက်ချင်တာဝိရိယရဲ့ညာလုံးနဲ့ပြောငိုက်ချင်တာငိုက်များတဲ့ပြင်ဆိုဘယ်သူကများတာသမာဓိများတာငိုက်တယ်ဆိုတဲ့ဥစ္စာတွေကဘယ်သူများနေလို့သမာဓိများဒါကြောင့်ငိုက်တဲ့သူတွေသိအပြစ်မပြောကြနဲ့ဒီစားများတာအဲ့လိုလည်းဖြစ်ချင်ဖြစ်မှာပေါ့ဒါကြောင့်အပြစ်မပြောပါနဲ့အရာမပြောပါနဲ့ငိုက်တယ်မယ်လို့ဒီမှာသမာဓိကြီးသူများတယ်ဟာပေါ့ဝိရိယလွန်တော့ပြန်သမာဓိလွန်တော့တွန်းဒီလိုလေသာလွန်တော့ညွန့်ပညာလွန်တော့တွန်းဝိရိယလွန်တော့ပြန်သမာဓိလွန်တော့တွန်းဒီလိုနေတာပေါ့မှတ်လို့ရအောင်အဲ့ဒီလိုတစ်ခုကမများအောင်တစ်ခုကနေပြီးတော့မနေအောင်အလေကောင်းကတတိကအမြဲတမ်းသတိရှိရမှာနော်တတိဆိုတဲ့ဥစ္စာကအမြဲတမ်းသတိရှိပြရမှာခုသက်ဆုံးတွေ့တာသက်ဆုံးနံပါတ်1ကသစ္စာနံပါတ်5ကပညာသစ္စာနဲ့ပညာသစ္စာနဲ့ပညာဒါသစ္စာဟုတ်လားညီရမှာအင်းအားညီရမှာနောက်တစ်ခုကဝိရိယနဲ့သမာဓိပြီးတော့ဝိရိယနဲ့သမာဓိအဲ့ဒီဒီလိုမှလည်းညီရမှာမဟုတ်လားညီလားမညီလားအမြဲတမ်းတတိထားရမှာလားအလေကောင်းကမသိတော့ဟုတ်ဘူးလားတတိရှိရပါမယ်တတိရှိရပါမယ်တရားဓမ္မဆိုတာအဲ့ဒီလိုတဲ့တခုကများနေလို့တော့ဖြင့်တရားမရနိုင်ပါဘူးတချို့သရတရားသိအားကောင်းတာပဲဖရာကြည်ညိုလိုက်တာမနဲ့မိုးလင်းလာကြတဲ့ဖရာပန်းကရေချမ်းကဖရာနာမတပြည့်စဲဖုံတော့ကြားပဲဖရာပဲဒီလိုပဲအတွင်းသားအနေနဲ့ညံတော့မပါပါဘူးအပေါ်ယံကြည်ညိုတာနော်ကြည်ညိုတာဆိုတော့သူကတရားပဲလွန်နေတယ်တရားနဲ့ပြည့်စုံဖြစ်တဲ့ပညာတော့ဒီပါရလားမပါဘူးဒါကြောင့်တရားလွန်တဲ့ပုဂ္ဂလိနဲ့တူးနေလားဟုတ်ပညာလွန်တော့ပါဖြစ်တယ်ကိုယ်နဲ့ဆိုတာတောက်ကျစ်တာမဟုတ်တာမပပြမကြီးပညာဉာဏ်တော့ကောင်းပါရဲ့တရားအားကသိမပါတော့သူကောက်ကျစ်တယ်တဲ့ဘကပြမာကြီးကောက်ကြည့်တယ်အဲ့လိုဖြစ်ပါတယ်ဒီတော့ဒီပုဂ္ဂိုလ်တွေတရားရမလားမရဘူးဝတ္တလိတုံးကလည်းဒီလိုပဲတရားကများလို့ပဲသူတရားဟောလေအပူပဲဆိုပြီးတော့ဘုရားကိုယ်တော်မြတ်ကဒီလိုပဲနေပါသေးတယ်မပြောသေးပါဘူးကဲကြည့်ပါစေကြည့်လို့ကိုမဝဘူးဘယ်လိုမှန်းလည်းမသိဘူးသူကမနေ့ပိုင်းဆုံးလေးပါလေးခံပြီးစားတော့ပြီးတာနဲ့တပိန်နဲ့ဘုရားနာရောက်ပြီးဘုရားမောကြည့်နေတာဘုရားကိုယ်တော်မြတ်ကြီးကလည်းအကြည့်ခံနိုင်တာနော်ဘယ်လိုမှလည်းမသိဘူးယောက်ျားအချင်းအောင်ကြည့်လို့မဝဘူးဒီလိုဖြစ်တာဘုရားလို့ဝေတိကဘုရားကပြီးတယ်သူ့ဒီချိန်မှာတရားဟောလို့တရားရမလားဝင်းထဲမှာဒီကြည့်ဒီတဖြည်းဖြည်းကြည်ညိုနေတာမဟုတ်လားဒီချိန်မှာပဲလက်ဝင်လို့ရလိမ့်မလဲဟရိယဝတ္ထုပေါ်မှာပိဋိသမဏတာတွေရောက်နေတာမဟုတ်လားပိဋိသမဏတာတွေဆိုတာကလည်းနန္တရားမေတ္တာလည်းနန္တရားဆိုတော့နန္တရားတို့ဒီတစ်ချိန်တည်းတစ်ခုပြိုင်ဖြစ်ရရှိသလားမရှိဘူးတလဲ့စီတာဖြစ်တဲ့အခုသူ့ရင်ထဲနှလုံးထဲမှာပိဋိသမဏတာတွေကြီးတဲ့ကြည်ညိုပြီးတော့နေတော့ဒီချိန်တရားမလို့မဖြစ်ဘူးဆိုပြီးတော့ဘုရားကမဟောပါဘူးဒီလိုစိတ်တဲ့ကလေးစီလက်တာဒီကောင်ကြည်တာဆိုပြီးအများအားကြည့်နေတာတဲ့နောက်တော့ကြားပြီးဘုရားကိုယ်တော်များဟိုမျိုးဒီမျိုးကြားတယ်ဟိုအင်ကြီးအင်ကြားနောက်ကလိုက်တာပဲသူစဉ်းစားကြလို့လိုက်တာမဟုတ်ဘူးဘုရားကြည့်ကြလို့လိုက်တာ
အဲ့လိုနဲ့ဘုရားပဲအမြဲတမ်းနှလုံးသွင်းပြီးတော့နေကြာတောင်ကြာလာပေါ့ဒီတင်ပြောတော့တယ်ဘုရားဆိုတော်မြတ်ကဝက်ကလေးသင်္ကငါကိုဒီစိမ့်စိမ့်ဒီစူးစူးနဲ့ကြည့်ပြီးတော့နေတာငါကိုကြည့်နေလို့တရားမရနိုင်ဘူးဟဲ့ပြောတယ်လေတဲ့ခန္ဓာလည်းအပုပ်ငါခန္ဓာလည်းအပုပ်ချင်းကြည့်နေလို့ဘာအကျိုးရမှာလဲဒီလိုကိုပြောရတာသူကြတော့လက်စိတ်ကြီးအောင်ပြောရတာပေါ့ဘုရားကိုယ်တော်မြတ်ကြီးလည်းဆွန်းနေကိုယ်နေဖုံးပြီးတယ်ဆိုတော့သူလည်းပုတ်တာပေါ့တကယ်ကျတော့အလုံးသူများတွေကပဲစိတ်ဓာတ်တွေပွားတယ်ရည်တွေချိုးရတယ်ဆိုတော့ဒီခန္ဓာကိုယ်ကြီးအပုပ်ပဲပေါ့ချိုးပြီးထွက်တဲ့အချိန်ထွက်တာပေါ့တကယ်ကိုယ်တော်ကြီးကသူ့ပါရမီတွေပြည့်စုံနေလို့သာချောတာတကယ်တော့ဒီခန္ဓာကိုယ်ကြီးကတတိလေးပါးပေါင်းစုဖွဲ့စပ်တိဆောက်ထားတာဆိုတော့ဒီများလိုပဲအပုပ်ပေါ့သင်္ခါလည်းအပုပ်ငါကလည်းအပုပ်ချင်းကြည့်နေလို့ဘယ်နဲ့လို့တရားရနိုင်မှာလဲဟဲ့သူကြတဲ့စိတ်ပြအောင်ပြောရတာစိတ်ပြအောင်ပြောရတာကွာငါကြည့်နေတဲ့ကိုယ်ခန္ဓာကိုယ်ကြည့်ဉာဏ်နဲ့ကိုယ်ခန္ဓာကိုယ်ကြည့်ရတဲ့နော်ဟောတရားဆိုတာကဉာဏ်နဲ့ကြည့်ရမှာလို့ဆိုတယ်နော်ဘယ်တော့မှကြည့်ခန္ဓာပေါ်မှာကြည့်ဝတ်ပလိကြတဲ့အဲ့လိုမဟုတ်ဘူးဉာဏ်နဲ့ကြည့်တာမဟုတ်ဘူးမျက်လုံးနဲ့မော့ကြည့်တာဒီလိုမဟုတ်လားမျက်လုံးနဲ့မော့ကြည့်တာဒီကခန္ဓာကြည့်တာမဟုတ်လားအဲ့လိုကြည့်နေရုံနဲ့တရားရမလားမရဘူးကြည်ညိုစိတ်တွေတရားတွေပဲဖြစ်သွားမှာပေါ့ဟုတ်ဘူးလားဘုရားကြည်ညိုတယ်ဆိုတာအဲ့ဒါလို့ငါကြည်နေလို့တရားရမှာမဟုတ်ဘူးဟဲ့တင့်ခန္ဓာတင်ကြည့်သွားဆိုပြီးတော့ဘုရားကိုယ်တော်မြတ်က6ထုတ်ပါတယ်နော်ဘုန်းကြီးတို့တွေ့ဘုရားကြည်ညိုတယ်ဆိုတာကဘုရားရုပ်ပုံတော်ကြည်တာမဟုတ်လားကောင်းလိုက်တာဒီပုံကထုပုံကလည်းကောင်းတယ်လက်ရတန့်တယ်ဒါဘုသူလည်းမုံရွာလက်ရလားရန်ကုန်ကလားဥက္ကံတင်လားဥပန်းလား၆ပြည့်တယ်လို့လားဘုရားပူဇော်ပြီးဆိုဘုရားဒီနေရာတွေသွားကြောက်တာလည်းကောင်းတယ်စစ်ချင်းကရတာရှိမှာ၆ပြည့်တယ်မဟုတ်လားဟောအဲ့ဒီလူတွေလျှောက်ပြီးတော့ပြောတာကအပေါ်ရန်ကြောဆိုတော့အပြစ်ထီအောင်ဖောက်ပြီးတော့သိတာမျိုးမဟုတ်ဘူးတရားတရားပဲဖြစ်တာပေါ့ဒီလိုဆိုတော့ဘုရားကြည်ညိုတာအစ်ရောက်ရဲ့လားမရောက်ဘူးဘုရားကိုယ်မြတ်ကအဲ့ဒါမကြိုက်ဘူးကြားဟဲ့မှကြည့်မနေနဲ့ဆိုတော့အဲ့ဒီတင်ဘုရားကိုယ်တော်မြတ်ကြီးကဆူပြန်တော့လေသူခမမနေလာတော့ဘူးသွားမယ်ငါဖြစ်ဒီဘုရားကိုယ်တော်မြတ်ကိုကြည်ကျင်လို့ရဟန်းဝတ်လာတာသူလာတာကဘုရားမျက်နှာတော့ကြည်ကျင်လို့ရဟန်းလောက်လာတာတဲ့သူကတရားရကြလို့မဟုတ်ဘူးဒီဘုရားတော်ကဘုရားကိုယ်တော်မြတ်ကြီးရဲ့တရားပွဲပါနာဘုရားကိုယ်တော်မြတ်ကြီးတွေ့တော့ဒီမျက်နှာတော်ကြီးအမြဲကြည့်ရအောင်ကဆိုရင်တော့ရဟန်းလောက်မှာပဲအမြဲကြည့်ရမှာပဲတတိယရဲ့ကျက်တဲ့ယဟန်လောက်လာလို့ယဟန်ပေါင်းရောက်တော့ဘုရားနာကြကြနေလို့ရတာပေါ့အခုသူကသူ့မျက်နှာကြီးမကြည့်ရဘူးပဲသူကအဲ့လိုပဲနေတာသူ့မျက်နှာမှာမကြည့်ရရင်ဘာလို့ဆိုလဲလူကနေရအခုပဲတောင်ပေါ်ကခုံးချပြိုင်နေဆိုပြီးတော့တောင်ပေါ်တက်လာတယ်တောင်ပေါ်တက်သွားဘုရားကိုယ်တော်မြတ်ကြီးကသိပါတယ်ဟောသူဒီလိုကိုဖြစ်နေတာကိုတောင်ပေါ်ရောက်တော့သူခုံးချမလို့သူပြင်းနေတာကိုဒီရင်ဘုရားကိုယ်တော်မြတ်ကရောင်ကြီးတော်လေးဆွတ်တော်မှာဘုရားရောင်ကြီးတော်လေးသူနာရောက်လာတော့အမေဘုရားကငါအသိမှပြုသေးတယ်ဟဲ့အဲ့ဒါလိုနဲ့ပြန်ပြီးတော့ဟာခဲလို့ခေါ်သလိုလုပ်တော့ဘုရားနာသူရွတ်တွန့်နဲ့ကတ်တယ်ဟုတ်ပြီပြန်တရားရစေခြင်းလို့ငါဘုရားကပြောတာတရားရတယ်ဆိုတာကကိုယ်ဉာဏ်နဲ့ကိုယ်ခန္ဓာကြည့်နိုင်မှတရားရတာဟုတ်ကဲ့နော်သူကငါကိုမျက်နှာကိုမောပြီးတော့ကြည့်နေတာအဲ့လိုမြင်တဲ့ဥစ္စာကိုငါဘုရားကိုမြင်ရမရောက်ဘူးပြည့်တယ်သင်ကမောကြည့်နေတာမြင်ရတဲ့အမြင်ကတရားမြင်တဲ့အမြင်မျိုးဟုတ်ကလားမဟုတ်ဘူးနဲ့ယောဓမ္မံပတ္တိယောဓမ္မံပတ္တိသောမံပတ္တိတရားကိုမြင်တဲ့သူမှငါဘုရားကိုမြင်ရရောက်တယ်ဟုတ်ကဲ့နော်အခုသူမြင်တာကတရားမြင်တာမဟုတ်ဘူးဘုရားရဲ့ရုပ်လက္ခဏာတော်မြင်နေတာမဟုတ်လားဒါမျိုးကိုဘုရားမြင်ရရောက်တယ်လားရောက်ဘူးယောဓမ္မံပတ္တိသောမံပတ္တိဓမ္မဆိုတာကိုယ်ခန္ဓာတဲ့ကြည့်တော့ဖြစ်လိုက်ပြလိုက်ကြောင်းလိုက်ဆွဲလိုက်ဆိုတဲ့အဖြစ်ပြက်ကလေးတွေကိုမြင်လာတဲ့အမြင်မျိုးမှတရားမြင်တာမဟုတ်လားအဲ့ဒီတရားမြင်တဲ့ဒီမျိုးမှငါ့ကိုမြင်ရရောက်တယ်
ဒီခါကျတော့ကြည်ညိုသွားတဲ့အဖြစ်အပျက်တွေမြင်လာတဲ့ခါမှာဟာဟုတ်လိုက်တာဘုရားကိုယ်လည်းပြောတာတကယ်ပါပဲလားဆိုပြီးတော့အဲ့ဒါလိုဓမ္မကလေးတွေမြင်တဲ့အမြင်မျိုးကျမှဘုရားအပေါ်မှာနစ်နစ်ကာကြည်ညိုတာဒီခါကျမှဘုရားကိုမြင်ရရောက်တာပေါ့ဆက်တော်ကမော့ကြည့်တာဘုရားမြင်ရရောက်တယ်လားအခုဘုန်းကြီးတို့တူဆက်ပါပြီးတော့ဘုရားဖူးကြတာဟိုရက်တီးရဟိုတို့ဒီမျိုးအဲ့ဒါတွေဖူးဘုရားဆိုပြီးတော့ဖူးကြတယ်မဟုတ်လားဘုရားမြင်တာဟုတ်ကလားမဟုတ်ဘူးရုပ်ပုံတော့မြင်တာလက်ရမြင်တာမဟုတ်လားဒါဘသူလက်ရလဲဘသူလောက်တာလဲထုလောက်တာလဲဘုရားတကကဘသူလဲအဲ့ဒါတွေရှောင်ဖတ်တာပဲဟုတ်တယ်မို့လားဒီပြင်တရားအနေနဲ့လုပ်တယ်လားတရားအနေနဲ့မရောက်ပါဘူးဩကာကတော့ဆိုအောင်ဆိုတယ်လေညာလုံးရင်ဆိုအောင်တော့မဆိုဘူးရှင်းဆုံးကတဆူလောက်ပဲဆူပြီးတော့နောက်အဆူလေးကြတော့ဒီအတိုင်းမှာပဲဒီလိုတိုင်းရတာဟုတ်လားဒါကြတယ်ညာလည်းမဟုတ်လားအဲ့ဒါလိုပါဘုန်းကြီးတို့ဘက်ကတည်းကမှအိန္ဒိယဘုရားပူဇော်ပါတယ်ဗုဒ္ဓခါယာဆိုတာဘုရားကိုယ်တော်မြတ်ကြီးတတ္တညုတဉာဏ်ရတဲ့ဘောဓိပင်ပေါ့အဲ့ဒီမှာဘုရားကိုယ်တော်မြတ်ကြီးရုပ်တုတော်ဒီအပြင်ထဲမှာပါပါတယ်အပြင်ဘက်ကဈေးဒီတော်အမှန်တန်လက်ရကောင်းပါတယ်အဲ့ဒီမှာမြို့ပေါင်းစုံနယ်ပေါင်းစုံနိုင်ငံပေါင်းစုံဗုဒ္ဓဘာသာတွေလာကြပါတယ်တိဘက်တို့ဒီဘက်ကတရုတ်တို့ဟောင်ကောင်တို့ဂျပန်တို့ယူရီးယားတို့ထိုင်းတို့ပေါင်းစုံမြန်မာတို့လည်းရှိရဲ့အဲ့ဒီပတ်ချာလဲမှာကျောင်းတွေရှိပါတယ်မနေ့ဆိုရင်အများအပြားအကုန်လုံးလာကြပြီးတော့ဘုရားကိုဖူးကြတာပရိထားစံကြည့်တယ်ပါဇက်ကဆူလာတယ်ဩဃာဒီရောလည်းနမောတတဘဝတော်ရတော်ဒီရောလည်းဗုဒ္ဓံသရဏံဂစ္ဆာမိပါဇက်ကဆူကြတာပဲအကုန်လုံးနိုင်ငံပေါင်းစုံဗုဒ္ဓဘာသာတွေလာကြတာအဲ့ဒီနာတရားထိုင်တယ်ဆိုတာတော်တော်နည်းပါတယ်2ရက်3ရက်ကြည့်ပါမှတူနှစ်ဦးပဲတွေ့တယ်ဟိုဖေးကနန်ရန်အုံနန်ရန်ပြီးတော့သူတရားထိုင်လို့ထိုင်တာအများအားဖြင့်ပါဇက်ကဆိုးနေကြတာပဲပြီးတော့ဥချတယ်ဆိုပြီးတော့တိဘက်ကပုဂ္ဂိုလ်ကြီးတွေဥချတာမတ်တရက်လိုက်တယ်ပြီးတော့လက်ကရင်ဘတ်ကိုပို့လိုက်တယ်ပြီးတော့ဂျိုက်ထိုးသလိုတခါတည်းဟိုရှောင်းကနေထိုးလိုက်တယ်ပြီးတော့တခါပုံပြန်ထားပြီးတော့ရှိခိုးလိုက်တယ်ပြီးတော့ရင်ဘတ်ကိုတတ်တယ်လက်အကြည့်လက်ကတ်တယ်ပြီးတော့အောက်ကိုရှောင်းနေထိုးလိုက်တယ်ဟိုကျမ်းမာရေးလုပ်တဲ့သူတွေဒါတော့ဂျိုက်ထိုးတာမဟုတ်လားအဲ့ဒီတုံးလို့ပေါ့ဂျိုက်ထိုးတာသူပညာကြီးတွေပါတယ်လူတရားကြော်ပညာကြီးတွေပါတယ်ပြီးပြီဆိုရင်အဲ့ဒါကိုဒေသာတွေကတ်ထောင်ပြခဲ့တယ်ကတ်တာနဲ့ထိုးတာဘယ်နှကြိမ်ထိုးလို့ဆိုတော့108ကြိမ်ထိုးလာတယ်108လုံးပတိကိုစိတ်တယ်မို့လားအဲ့ဒါပတိစိတ်တာတယ်လက်တွေကိုပဲလက်ကိုဘာမှကြည့်အောင်လို့လက်အိတ်ကြီးတွေတတ်တာတယ်လက်ကြီးတွေထူထူကြီးတယ်ထိုးတာများတော့လက်ကလည်းနောက်တော့ပွင့်လာပေါ့အဲ့ဒီပညာကြီးတွေကိုချောလို့ထိုးတာအဲ့ဒါကြီးပတ်ချလဲအဲ့ဒီဘောဓိပင်ကြီးရဲ့ပတ်ချလဲသူတို့အရေးကောင်းတဲ့နေရာလေးတွေလောက်ထားတာအဲ့ဒါအကျဉ်းပေါင်း108ကျိန်ထုံးလားဆိုတော့108လုံးပတိကုံစိတ်တာပေါ့လေဒီစက်မရတော့တော်ကောင်းမယ်အဲ့လိုလောက်ကြတာပြီးလည်းများပါတယ်ပါဇက်ကလည်းရွတ်ကြတယ်အဲ့ဒါလိုရှိခိုးကြတယ်တကယ်အကြည့်ပတိကြတဲ့နေရာကိုအာလုံးဘာသာရေးပေါင်းစုံနိုင်ငံပေါင်းစုံကပုဂ္ဂိုလ်တော်တော်များများကိုတတိထအပက်ခတ်ကြည့်တော့အဲ့လိုအမှုအရာနဲ့ပြင်ဘက်ကကြီးညိုတဲ့ပုဂ္ဂိုလ်တွေတဲ့များတယ်တကယ်လို့ဆိုဘုရားကိုပူဇော်တဲ့အနေနဲ့ဘုရားပြောတဲ့သင်ကြားချက်အတိုင်းကိုယ်ဉာဏ်နဲ့ကိုယ်ခန္ဓာစိုက်ပြီးကြည့်တဲ့အလုပ်လုပ်ရမှာမဟုတ်လားနေပါဗျာနေတာအဲ့ဒီတကယ်ဟိုဌာနကြီးကိုအဲ့ဒါလေးတွေ့နေပါတယ်ဒီတော့အဲ့ဒါထောက်ပြီးတော့နေသေးတာကိုဒီတိုင်းဆိုရင်တို့ဘုရားရဲ့ဝါဒကိုအခြေချကြရောက်တဲ့သူကအင်မတန်နေတာပေါ့အဲ့ဒါလိုတွေ့ရပါတယ်အခုလည်းဘုရားကိုယ်တော်မြတ်ကြီးကပြောနေပြီးဝက်ကလေးကိုသင်ကငါမောကြည့်ုံကြည့်နေတာဒီအကြည့်မျိုးကငါ့ကိုမြင်မရောက်ဘူးဟဲ့တရားကိုမြင်မှဘုရားကိုမြင်တယ်တရားကိုမမြင်ရင်မမြင်ဘူးဒီလိုပြောတာပေါ့ဟုတ်ဘူးလားတရားမမြင်ငါကိုတွင်ဟုတ်ဘူးလားမမြင်မျက်စိမှောက်တရားမမြင်ငါကိုတွင်မမြင်မျက်စိမှောက်တရားမြင်မှထူခါကြငါကိုမြင်ရာရောက်ဟုတ်လားတရားမြင်မှဒုက္ခကြ
ငါကိုမြင်ရရောက်တရားမြင်ဆိုတာကိုယ်ဉာဏ်နဲ့ခန္ဓာတဲ့စိုက်ကြည့်တော့အဖြစ်ပြက်ကလေးတွေမြင်တာပြောတာဒါသစ္စာဒုက္ခသစ္စာဒါဖြင့်အဲ့ဒီပုဂ္ဂိုလ်ဆိုဒုက္ခသစ္စာမြင်တာပေါ့ဒါပဲကိုတကယ်ဘုရားနာသွားမှာမဟုတ်ဘူးကိုယ်အိမ်ကိုယ်ရဖြစ်ဖြစ်တဏှာဖြစ်ဖြစ်ကိုယ်ဉာဏ်နဲ့ကိုယ်ခန္ဓာစိုက်ကြည့်လို့အဖြစ်ပြက်ကလေးတွေမြင်တယ်ဆိုရင်ဒါဘုရားနာတတ်နေတာမဟုတ်ဘူးနဲ့ဘုရားမြင်ရရောက်တာပေါ့ဟုတ်ပြီလားလိုအပ်ပါတယ်ဖိတရားမမြင်ငါကိုပင်မမြင်မျက်စိမဟုတ်ဆိုပါဦးမမြင်မျက်စိမှာတရားမြင်မှထိုခါကြငါကိုမြင်ရာရောက်တရားမြင်မှထိုခါကြငါကိုမြင်ရာရောက်ဟုတ်တယ်နော်ဒါလေးကိုသတိပြုပါဒါလေးသတိပြုပါစုပ်ပြီးတော့ဒီကနေပြီးတော့ရွှေတကိုဘုရားကိုရောမြတ်ကြီးဝင်းဝင်းကြီးမတ္တရတချို့ကလည်းကြုံကြုံထိုင်ပြီးတော့ရှိခိုးကြတယ်နော်အဲ့ဒါကတကယ်တော့ရိုးရိုးပုဂ္ဂိုလ်မျက်စိနဲ့အဆောက်အဦကြီးကိုမြင်တယ်ပဲဆိုတာပါတကယ်ဘုရားကိုမြင်ရရောက်ကြလားမရောက်ပါဘူးဘုရားကိုမြင်ရရောက်တာတော့ကိုယ်ဉာဏ်နဲ့ကိုယ်ခန္ဓာကိုစိုက်ကြည့်လို့အဖြစ်ပြက်ကလေးတွေမြင်အဲ့လိုမြင်တဲ့အခါကျမှဘုရားကိုမြင်ရရောက်တာတကယ်ပါပဲလားဒီကြမှာဘုရားကိုနိမ့်နေကရင်နဲ့နှလုံးထဲကကြည်ညိုတာဒီကြတော့တရားမြင်နေလို့လားတရားကတဖြင့်ဟိုအဝိဇ္ဇာရှာမှာလားကိုယ်ခန္ဓာထဲရှာမှာကိုယ်ခန္ဓာထဲရှာရမှာခန္ဓာထဲအဲ့လိုတွေ့တော့မှတကယ်ပါပဲလားဘုရားပြောတာတကယ်ပါပဲလားတွေ့ပြီဒီလိုနော်တစ်ချိန်တစ်ခါဖြစ်ဖြစ်တွေ့အောင်ရှာရမယ်အမြဲဆိုရင်တော့မပြောထားနဲ့တော့တစ်ချိန်တစ်ခါလက္ခဏာမြင်လိုက်တဲ့ဥစ္စာကိုပဲအမှန်မြင်တာတမ္မာဒိဋ္ဌိပါတယ်လို့တမ္မာကအမှန်ဒိဋ္ဌိကမြင်တာမှန်ကန်ကန်မြင်တာအဖြစ်ပြက်ကလေးတစ်ချက်တစ်ချက်ပဲကိုယ်ရင်တဲ့နှလုံးနဲ့ကိုယ်ခန္ဓာနဲ့တွေ့လိုက်တာဟာတရားမြင်တာပေါ့အဲ့ဒီအမြင်ကလေးကပျောက်မသွားပါဘူးတဲ့တကယ်အရေးထဲမှာဆိုရင်သူကစီးပြီးတော့ရောက်လာပါတယ်ဒီအဖြစ်ပြက်ကလေးကရောက်လာတဲ့အပေကြတော့ကြုံရင်မကြရဘူးသူကတားပြီးတယ်နော်ကောင်းတဲ့သူကတိဘက်ကိုလာသူလှည့်ပြီးတာပဲဆိုကြတော့အဲ့ဒီဖြစ်ပြတဲ့မြင်ထားတဲ့ပုဂ္ဂိုလ်တွေကြားတော့ဘလို့ပဲဘာလို့ပဲဖြစ်နေနေတကယ်အရေးကြသူပြန်ပေါ်လာပဲကိုယ်ကနေပြီးဆိုရင်အဲ့ဒီသဘောတရားလေးတွေပေါ်လာပြီးတော့အဲ့ဒါလေးတွေကအားကောင်းပြီးတော့ဒါလေးတွေကပြနေတဲ့ဒါကလေးတွေမြင်မှနဲ့ချုပ်သွားတဲ့ပုဂ္ဂိုလ်ပြုံးပြုံးကလေးဂတိကလည်းသူဂတိကြည်စံကြည့်ပါမိုးကိုယောဂီတွေနေတဲ့ခါသွားကြည်စံကြည့်တယ်အများအားဖြင့်ညာဘက်ကိုစောင့်တတ်တယ်ကောင်းကလေးကလေပရိလမ်းပါဏခန္ဓာကိုယ်ကတော့ဖြင့်ယထာဌာနေဌာနေမြေတိုင်တိတံတိတ္တိဒီတံပါဏဥခေါင်းကတော့ဖြင့်တကိနာပတ္တိနာလက်ရဘက်ကိုပရိဝိတ္တဝါလေ၍တိတံတိတ္တိခေါင်းကလက်ရဘက်ကိုစောင့်တတ်တယ်ခန္ဓာကိုယ်ကြီးကတော့ဒီတိုင်းပဲထားပြီးတဲ့အတိုင်းနော်သိချာပြီးဒီပုဂ္ဂိုလ်ကောင်းတဲ့သူကတိပဲနော်အများအားဖြင့်ပြတတ်ပါတယ်ဘုန်းကြီးတို့ယောဂီတွေမိုးကိုယောဂီတွေသွားစားကြည့်ညာဆောင်ကလေးအဲ့ဒီညာဆောင်ကလေးချုပ်နေအောင်ကြိုးစားရမယ်နော်သူတရားမြင်ထားတဲ့ပုဂ္ဂိုလ်ပဲစောစောကမှသူအဖြစ်ပြက်ကိုမြင်ထားတဲ့ပုဂ္ဂိုလ်စိတ်ချအဖြစ်ပြက်ကိုမြင်ထားဘူးပြီဆိုရင်စိတ်ချတာတော့မပူပါနဲ့တော့အဲ့ဒါကြောင့်အဖြစ်ပြက်တော့ကိုယ်ကြည့်ကိုယ်မှမြင်ဘူးအောင်ကြိုးစားကြရမယ်မြင်ဘူးလို့ဆိုတာလေဣန္ဒြေ၅ပါးညီကြမှာပေါ့ဣန္ဒြေ၅ပါးသစ္စာဝိရိယသတိသမာဓိပညာအဲ့ဒီနှမျိုးရှိတဲ့အနဲ့နံပါတ်1အဆုံးကသတ္တာနဲ့ပညာသတ္တာနဲ့ပညာတရားဆိုတာယုံကြည်မှုဘုရားဘောတရားဘောသံဃာဘောယုံကြည်တယ်ဆိုဒီလုံငါအပေါ်မှာလည်းယုံကြည်တယ်အခုတို့လုံနေတဲ့လုံငါဟာတကယ်တမ်းမှန်မှန်ကန်ကန်လို့တို့ဘုရားအကုသိုလ်ဖြစ်တယ်ချမ်းသာမှုပြီးတယ်ဆိုတော့ယုံရမယ်ပြီးတော့ပညာဆိုတဲ့ဉာဏ်ပညာကလည်းပဲမှန်မှန်ကန်ကန်ပြီးလက်ရမယ်ပုဂ္ဂိုလ်တော့မလုံနဲ့သတ္တတရားနဲ့ပညာအားညီနေရမယ်တရားကလုံပြီးတော့ပညာကနည်းနေရင်တရားလုံတော့ညံ့ပညာလုံညာတော့ပွင့်တယ်လို့ဆိုသမုတ်လားဒါကြောင့်ဒါတို့တတိပြုပါညီစေရမယ်နော်စိတ်ပစုံကြကြစို့စိတ်ပစုံကဝိရိယနဲ့သမာဓိဘယ်လိုလဲ
ခါတလေကဝိရိယအားကောင်းနေတဲ့သမာဓိအားကတော့သိမလိုက်ဘူးဆိုတာတော့နော်ဝိရိယအလုံးလားဝိရိယအားရင်းနဲ့အကြံပရံလို့တရားဆိုတာအဲ့လိုအကြံပရံလို့ကိုရစံမျိုးမဟုတ်ဘူးတရားကိုအတိုက်တိုင်းရစံမဟုတ်ဘူးသူတို့အတိုက်တိုင်းရစံဆိုတာအကောင်းတဲ့ပုရိယကိစ္စပေါ့မဟုတ်ပါဘူးအတိုက်တိုင်းရစံမဟုတ်ပါဘူးတရားနဲ့ပညာဝိရိယနဲ့သမာဓိလုံးဝဝိရိယဆိုတာဒီခန္ဓာကိုယ်ကြီးရိုင်းလဲမသွားဘူးပြိုလဲမသွားဘူးမှန်မှန်တိုင်းထားနိုင်ဖို့လုံးဝဝိရိယလေးတောင့်တင်ပြရတာမဟုတ်လားပြီးတော့ဒီနဲ့တွေ့တာပါတော့သမာဓိစိတ်ကငြိမ်းပြရမယ်ကြည်ပြရမယ်ဘေးကိုမလွဲနဲ့ဟိုအာယုန်ပြုဒီအာယုန်ပြုမပြုနဲ့သမာဓိကလည်းကောင်းရမယ်လေဒါကြောင့်ဒီနဲ့တွေ့ဖြစ်တဲ့ဝိရိယအားနဲ့သမာဓိအားတူရမယ်လို့ပြောတယ်မဟုတ်လားဝိရိယကဒီညာလုံးနေရင်စိတ်ကြီးပြန်ဥဒ္ဒစာဖြစ်ပြီးစိတ်ကြီးပြန်တခါသမာဓိတွေကဒီညာလုံးနေလို့ဖြစ်ရင်လည်းထိနာမိတ်တာဖြစ်ပြီးတော့တွန်းဆိုလို့မလားအဲ့လိုဖြစ်တယ်ဒါကြောင့်ဒါဟာဒီလိုလဲကိုယ်လုံးကြိုက်ကြီးမဖြစ်စေရဘူးဟိုကိုယ်တော်ကလေးတဘာပေါ်နာဆိုတော့ကိုယ်တော်ကလေးအထေသားကလေးကလူလေးကပျော့ပျော့ဖြူဖြူဘုရားတရားပေါ်ပြနာကောင်းလိုက်တာတရားနာကျင်လိုက်တာဒီတရားမျိုးရအောင်အထုတ်မယ်တရားအထုတ်မယ်ဆိုလို့ရှိရင်လူ့ဘဝနဲ့အထုတ်ထားတဲ့ရဟန်းဘဝကဘူအချိန်ရမှာပဲဆိုပြီးတော့အဖေအမေတွေစာတောင်းမှန်တယ်ကျွန်တော်ရဟန်းလုပ်ပြရစီဟဲ့ဘာဖြစ်လို့မင်းရဟန်းလုပ်မှာလဲကျွန်တော်ကတရားတွေအများကြီးမလုံးဆမ်းမနဲ့ရဟန်းဘဝဆိုလွယ်တာမှမဟုတ်ပဲနဲ့သူတို့မေရဟန်းဘဝအင်မတန်ဆင်းရဲတယ်ကွမဲသူတို့မှနေနိုင်ကျွန်တော်လည်းနေနိုင်မှာပေါ့ဟဲ့သူတို့ကနေနိုင်တာမင်းမနေနိုင်ဘူးကွဘာဖြစ်လို့ဆိုမင်းကဖြူဖြူပြောပြောနဲ့အင်းအားလည်းရော့ရော့သူတို့ကချီလုံးမတန်ဘူးသူတို့ရဟန်းတွေကချီလုံးတန်တယ်ကွဟောလို့ဆုံးခံကြတယ်ဆိုရင်ဘယ်လိုစိတ်စာရဖို့ရတော်တော်တာချီလုံးအားတောင်းရလားပြောရလေဒီလိုက်ရှင်ဆိုဇက်တောင်းရမယ်လို့ပြောတယ်ဇက်ကိုတောင်းရမယ်ဆံရက်တဲ့အခါမှာလေဆံပန်းရက်တဲ့အခါသူ့ကိုယ်တော်ကိုကြိုက်တော့ခြေလို့တောင်းရလေဆိုဒါမှဝေဝေပါရတာဆုံးမသားပါလေအဲ့ဒီဝေလာလို့သူတို့မှဖြစ်ချင်တော့လည်းဖြစ်မှာပေါ့သူတို့ကဖြစ်တယ်မင်းမဖြစ်ဘူးကအမေဖေးကပြောတာပြောလို့မရဘူးကျွန်တော်လုပ်ချင်တယ်မလုပ်ပါနဲ့ပဲဒီမှာတို့အိမ်မှာမိကြိုက်တဲ့ဥစ္စာစားကြိုက်တဲ့ဥစ္စာကိုမျက်စိကြိုက်တယ်အဲ့ဒီလိုနေရဒီအိမ်မှာပဲအထုတ်ပေါ့မဟုတ်ဘူးဗျာကျုပ်ကရဟန်းတောင်းတက်ပြီးတော့ကြောင်းမှာသွားပြီးအထုတ်ချင်တာဗျာမလုပ်ပါနဲ့ကွယ်ပြောမရပါဘူးသူတို့ဘယ်လိုတဏှတ်စာစားပြီးသွားလိုက်ရတာတမနဲ့လုံးပြီးတော့သူကျင်တာလည်းရတာမဟုတ်ဘူးဟုတ်တဲ့သင်္ကန်းကြီးကလည်းကြည့်ပါဦးခုလူ့ဘဝလို့အမျိုးမျိုးအကွက်ဆန်းဆန်းဝတ်လို့ရတာမဟုတ်ဘူးသူတို့ကနင်းကြီးကြီးအောက်ကလည်းနင်းကြီးကြီးအထက်ကလည်းနင်းကြီးကြီးတခုတော့ရှိပါရဲ့ဝမ်းဆက်လို့ပြောရင်တော့ရပါရဲ့တော့မရဘူးအမေဖေးတွေကချော့လို့လည်းမရဘူးအဲ့လိုမှဆိုရင်ကျွန်တော်ဟာဒီလိုမှမလုပ်ရဘူးဆိုရင်တော့ကျွန်တော်ဒီကနေ့ကစပြီးသမင်းလည်းမစားဘူးနှင်းလည်းမစားဘူးဗျာအိတ်နေဆိုပြီးတော့တခါလို့ညီကြီးလက်အိတ်တော့လာရဲ့မဲအိတ်ဒီကောင်းအိတ်တိုင်လာဘယ်လောက်အိတ်နေလိမ့်မလဲမအေးသေးရတဲ့ဒီတိုင်ပြစ်တာအဲ့ဒီညီကြီးမှပဲလူတဲ့စိတ်အိတ်အဲ့လိုနေတာတဲ့အဲ့လိုနဲ့တရက်2ရက်3ရက်4ရက်5ရက်6ရက်တောင်ရောက်လာပြီသမင်းမစားဟင်းမစားဥစ္စာလည်းမလဲဒီတော့တငယ်ချင်းတွေကလာကြတယ်တော်တော်တို့ဥဥရောလည်းဗျာပြင်လိုက်ကြတာခုတိုင်းဆိုကျွန်တော်တို့တငယ်ချင်း6ရက်တောင်ရှိပြီသမင်းမစားပါခွင့်ရတာဆိုပြီးတော့မှာပဲဒီတိုင်းသာဆိုရင်ကျွန်တော်တို့လည်းတကယ်ချင်းတယောက်ဆုံးရအောင်မယ်ဥဥတို့တော်တို့လည်းတားတယောက်ဆုံးရအောင်မယ်ခွင့်ပြုလိုက်တာကမှရဟန်းပွားနေမြင်ရအောင်မယ်ဆိုတော့ဒီဟုတ်တာပဲတက်မောင်ရင်သဘောပြောလိုက်တာပေါ့ဒီတော့မှလူလဲထားပြီးတော့ကြောင်းကိုပြီးရလားအကြောင်းပြေရောက်တဲ့ကိုရောက်တဲ့ဆိုဘုရားကိုရမြတ်တန်းလျှောက်တဲ့တတိတော့ယဟန်လုပ်ပြီးတော့မူကားဆိုတော့တရားလည်းယဟန်လုပ်ပြီးပါတယ်ယဟန်ကလေးဖြစ်တဲ့ဆိုဝန်တာလို့ပေါ့သူ့လည်းကြောင်းကလေးတစ်ကြောင်းပြီးတယ်အဲ့ဒါနဲ့တရားအားထုတ်တော့တာ
သူကတော့တမျိုးတော့ဝတ်ပလီတော့ကတော့ဖြင့်တရားရကြလို့သာသနာတဲ့ဝင်နာမဟုတ်ဘူးဘုရားမျက်နှာကြည့်ခြင်းလို့အဲ့ဒီလိုအခုဒီပုဂ္ဂိုလ်ကတော့တရားရခြင်းလို့မဟုတ်လားတရားကြီးအားထုတ်တော့တာကိုကြိုးစားပန်းစားနဲ့တစ်ခါတည်းလုပ်လိုက်တာအိတ်တယ်လို့တော့မရှိဘူးကြောင်းကလေးသူ့လေးသေးထားတဲ့ကြောင်းကလေးပြင်ပထွက်လမ်းလျှောက်ဉာဏ်လျှောက်ကြောင်းလေးတဲ့ဝင်တရားထိုင်အပြည့်ပြင်ပထွက်ဉာဏ်လျှောက်နေမအားညမအားကြိုးစားတော့သူကအမတန်နုလူလေးပဲခြေသွားကတော့အခွေးပေါက်တာတဲ့တကယ်ကလေးပဲအခုဉာဏ်ဌာနအလုပ်တွေလုပ်ရင်လည်းတရားအထုတ်ဝိညာဉ်တိုင်းလားဆိုတော့ကြာတော့ခြေသွားလေးအနီးလာတာပေါ့နီးလာတာနေပြီးတော့ဖောင်းပြီးတော့ရောင်းလာတယ်လေရောင်းလာရုံနဲ့မဟုတ်ဘူးနောက်တော့အဲ့ဒါကဖောင်းတာကနေအရေးတွေပေါက်ကြအဲ့ဒီကနေတွေးပြီးပါဈဉ္ဉံသွားတဲ့လမ်းတစ်လျှောက်လုံးရဲလို့ဒီလိုဖြစ်နေတာကြည်စံလုံးလာဝိရိယဘယ်လောက်တန်လိုက်ကြလို့ဆိုတာလေအိတ်ချိန်တောင်အမတန်နေပါတဲ့ခုတ်တော့ခုတ်ပြန်ဈဉ္ဉံသွားအဲ့ဒီလိုကနေပြီးတော့ဒီဝိရိယတွေညာလုံးမနေဘူးလားဝိရိယညာလုံးတော့ပဲစိတ်ငြိမ်ပါမလားစိတ်ငြိမ်ဘူးသမာဓိမတိစိတ်ကြီးပြန့်တယ်ဆိုတော့လည်းတရားရနိုင်ပါမလားအဲ့ဒီလိုနဲ့တကယ်တရားရခြင်းလို့ကြိုးစားလိုက်တာဝိရိယတွေတော့အကောင်းပါရဲ့သူနဲ့တွဲပဲဖြစ်တဲ့သမာဓိကမမီဘူးနော်ဘုရားကိုယ်တော်မြတ်ကြီးနေ့စဉ်ချွတ်ဖို့ပုဂ္ဂိုလ်တွေကြည့်တဲ့အခါမှာဒီကနေ့ဆိုရင်သူ့ကိုပဲညံတော်တဲ့ဝင်လာတာပေါ့သောနာဒီလိုဖြစ်နေတာကိုဆိုပြီးတော့မနဲ့မိုးလင်းတော့အာနန္ဒာခေါ်ပြီးတော့လာကွယ်ကျောင်းစဉ်လှည့်ကြည့်အောင်ဆိုပြီးတော့တကြောင်ပြီးတကြောင်လှည့်ပတ်ကြည့်ရင်အမှန်ကတော့ဒီကိုယ်တော်လေးအတွက်သားတာနော်အဲ့ဒီကိုယ်တော်လေးကျောင်းသားလည်းရောက်ပြီးတော့သူတွေကရဲပြီးတော့နေတာတွေ့တော့ဟဲ့အာနန္ဒာကြည်စံဒီနာမှာသူတွေရဲလို့ပါလားနဘတ်ပင်ကြီးကြနေတာပဲဒါပါလေဟဲ့ဆိုတော့အရှင်အာနန္ဒာကလျှောက်တယ်အရှင်ဗျာဒါကတော့နာဆိုတော့ကိုယ်တော်ကလေးတရားအထောက်ရဏဈဉ္ဉံသွားလို့သူ့ခြေတော့ပေါက်ကြတယ်သူကြီးဗျာဒီလိုလျှောက်တယ်လေအဲ့ဒါလိုဘုရားကိုယ်တော်မြတ်ကိုလျှောက်နေတန်းကြတော့သူကကြောင်းလေးတွေကထွက်လာတယ်ဘုရားကိုယ်တော်မြတ်ခြေရဲမှာပြဆင်းပြီးတော့လူပြိုသေးသေးနဲ့နေတော့မှဘုရားကိုယ်တော်မြတ်ကြီးကမိန့်တယ်သောနာသင်ကလူ့ဘဝမှာချမ်းချမ်းသာသာနေပြီးတော့လာခဲ့ရတာအဲ့ဒီတော့မှစောင်းနေပါတယ်များကြည်ဘူးလားကြည်ဘူးတယ်ခင်ဗျာဟုတ်ပြီအဲ့ဒီစောင်းကြည့်တဲ့အခါကျတော့ကျိုးကိုလက်တီကြီးရော့ကြီးထားပြီးတော့တီးရင်အတန်သာသာရာလာပါမလားမလာပါဘူးခင်ဗျာတခါကျိုးကိုတောင်းမအောင်တင်းဆွဲပြီးတော့တင်းတင်းကြီးထားပြီးတော့တီးရင်တော့စောင်းမှဟာသာသာရာလာပါမလားမလာပါဘူးခင်ဗျာအဲ့ဒါလို့ပေါ့ကွစောင်းကျိုးလို့ပေါ့ရော့လို့ရင်လည်းမကောင်းဘူးတင်းလို့ရင်လည်းမကောင်းဘူးမရော့မတင်းအနေထားလေးထားပြီးတော့စီးတော့မှအတန်ဟာသာသာရာလာတယ်မဟုတ်လားမှန်ပါဗျာဒီလိုပေါ့ဒီအဲ့ဒါလို့ပဲတရားအထုတ်တဲ့အခါလဲသိတင်းလို့လည်းမရဘူးသိရော့လို့လည်းမရဘူးမရော့မတင်းစောင်းကျိုးဒီဥပမာထားပြီးတော့အထုံးမှတရားရဆိုင်တယ်ဒီလိုပြောတော့ဘုရားကိုယ်တော်မြတ်ကအဲ့ဒီလိုသတိပေးတော့မှငါလုံနေပြီလားလွန်နေတာပဲကြည်လွန်နေတာခြေောက်ကကြီးတွေပေါက်ကြအောင်တောင်းမဟုတ်လားဆိုတော့လေဘလောက်ကြည့်အောင်ပြင်းလွန်ကြတယ်လေတမာတိကြည်တာမလားတမာတိမကြည်ဉာဏ်ရောဝင်မှာမလားဘယ်ဝင်တော့တရားမြင်မှာမလားအဲ့ဒါလိုဖြစ်ပါတယ်ဒီတဲ့ဘုရားကိုယ်တော်မြတ်ကြီးကပြင်းပြီးတော့သူဟာညားလို့နေရပဲဆိုပြီးတော့ဝိရိယကိုလျှော့တမာတိဘက်ကပြင်းပြီးတယ်လေအဲ့ဒီမှာအန်ကိုက်သွားပြီးတော့ဘောင်ကြီးသွားပြီးတော့တရားသူရပါတယ်ဟုတ်ကဲ့လားအေးဘုန်းကြီးတို့တရားဓမ္မတွေသတိပြုတရားကိုဒီလိုအားတိုက်တယ်ရစမ်းလားတရားကိုအားတိုက်တယ်ရစမ်းလားမရဘူးမရော့မတင်စောင်းကြိုးနဲ့သိရော့ကြံတော့တရားလာပါမလားသိရော့ကြံတော့လေဟောငတ်ချင်းနေမယ်ချိတမိတ်ဓာတ်တွေဝင်နေမယ်မဟုတ်လားဒီအဲ့ဒါလည်းအဝမခံနိုင်အောင်အနေတော်ဝိရိယနဲ့သမာဓိဝိရိယနဲ့သမာဓိဒီလိုမဟုတ်လားအဲ့လို
သမာဓိများပြီးတော့နေတဲ့ပုဂ္ဂိုလ်တွေလည်းတစ်ခါတလေရှိတတ်တယ်ငိုက်ခြင်းနေတာအရှင်မောက္ခလံကိုယ်ကြီးငိုက်သွားမိတယ်ပထမပိုင်းသောတာပန်တော့စောစောဖြစ်ပါတယ်အထက်မဲ့တရားဖို့အတွက်ဘုရားကိုယ်တော်မြတ်ကြီးကညီလေးပြီးတော့သွားအထုတ်ကြည့်ကြဆိုတော့ကိုယ်နေရာနဲ့ကိုယ်တော်ရဲမှာတစ်ပင်အောက်သွားအထုတ်တော့ဝိရိယကနည်းနေတာဝိရိယကရော့ပြီးတော့နေတော့ငိုက်သွားမိတယ်ဘယ်လိုလဲမောင်ကလားတပည့်ကြီးတဲ့ကိုယ်တော်ကြီးမဟုတ်လားငိုက်သွားမိတယ်ဒါကိုဘုရားကိုယ်တော်မြတ်ကတပ္ပိမိတ္တဉာဏ်နဲ့မြင်တော့အဲ့ဒီနာရောက်သွားတာပေါ့မောင်ကလားဘုရားငိုက်နေသလားမှန်ငိုက်သွားမိတယ်ဘုရားရှိငိုက်သွားမိလို့ရှိရင်ငါဘာတွေများအာယုံပြုနေတော့ငိုက်ပါလိမ့်မလဲလို့ဒီလိုပြန်ပြီးတော့နောက်ပြန်တွေးလိုက်စမ်းအဲ့လိုတွေးတဲ့အခါဆင်ញင်တဲ့အခါမှာငိုက်ချင်စိတ်ပြောက်သွားလိမ့်မယ်ပြောတယ်နော်ဒါမှမဟုတ်ရင်အဲ့လောက်နဲ့မှမပြတ်သေးလို့ရှိရင်ကိုယ်မှာရထားတဲ့စာတွေရှိတယ်အဲ့ဒီစာတွေကိုပါဇက်ကနေရွတ်လိုက်အဲ့လိုရွတ်လိုက်တဲ့အခါမှာငိုက်ချင်စိတ်တွေပြောက်သွားလိမ့်မယ်အဲ့ဒါနဲ့မှမပြတ်သေးဘူးဆိုလို့ရှိရင်ဟောမတ္တထပြီးတော့ဟိုနာဒီနာရှောက်လိုက်ညဆိုရင်ကျေတာရနဲ့ခတ်ဒီလာပြီးကြည့်လိုက်ဒီအခါဆိုရင်နေကြည့်လိုက်ပါတော်ရီတောင်ကြီးကြည့်လိုက်ပါအဲ့လိုကြည့်တဲ့အခါမှာငိုက်ချင်စိတ်ပြောက်သွားလိမ့်မယ်အဲ့ဒါတော့တောင်မှမပြောက်သေးဘူးဆိုလို့ရှိရင်ရေရှိတဲ့နေရာသွားတဲ့ရေနဲ့မျက်နှာစစ်ပြလိုက်ဒီလိုပြောတယ်နော်အဲ့လိုဆိုလို့ရှိရင်ကြောက်သွားလိမ့်မယ်ဆိုပြီးတော့နီးခွနဲ့နီးပေးတာလေဘုရားကိုယ်တော်မြတ်ကလေအငိုက်ဖြောင်းနီးပေါ့ဘယ်နဲ့နီးဒီမှာဖြစ်မယ်နော်အဲ့ဒီလိုနဲ့လောက်လိုက်လို့ရှိရင်နဲ့ကြောက်သွားပါလိမ့်မယ်လို့ဘုရားကိုယ်တော်မြတ်ကြီးကညီးပေးပါတယ်မှန်ပါဗျာအဲ့ဒီတိုင်ကျင့်သုံးပါမယ်ဗျာဆိုပြီးတော့နောက်ပိုင်းကြတော့မှအရှင်မောက္ခလံကိုယ်တော်ကြီးအဲ့ဒီချိနာမိတ်တာတွေဖြောင်းကြီးကိုသင်ပြီးတော့အဲ့ဒီတိုင်ပြင်လိုက်တဲ့ဥစ္စာတရားသားတွေတက်သွားတာပေါ့ဟုတ်တယ်ဒါအရေးကြီးပါတယ်ဘုန်းကြီးတို့မုတ်ကုတ်ဆရာတော်ဘုရားကြီးကတော့အဲ့လိုမပြောပါဘူးငိုက်ချင်လာပြီဆိုရင်လူတွေကိုဝဝရှုကိုအောင်မှုတ်ထုတ်လူတွေကိုဝဝရှုကိုအောင်မှုတ်ထုတ်ဝဝရှုရှုပ်လိုက်တယ်နော်ပြီးတော့ဖူးနဲ့ကိုအောင်မှုတ်ထုတ်လိုက်နောက်တစ်ခါရှုနဲ့ရှုပ်ပြီးတော့ယူလိုက်အဝပြီးတော့မှဖူးနဲ့ကိုအောင်မှုတ်ထုတ်လိုက်လေးငါးပါလောက်လှုပ်လိုက်လို့ရှိရင်ငိုက်ချင်စိတ်ကြီးပြေးသွားပါလိမ့်မယ်တဲ့ဟုတ်ကဲ့နော်မေတ္တာလည်းဆိုဒီတူရပါပဲလေကိုဝဝရှုပြီးတော့ကိုအောင်မှုတ်ထုတ်လေကိုဝဝရှုကိုအောင်မှုတ်ထုတ်ဒီလိုဆိုလို့ရှိရင်ငိုက်ချင်စိတ်တွေပါနဲ့တော့ပြေးသွားပါလိမ့်မယ်ပျောက်သွားပါလိမ့်မယ်ဟုတ်လားဝိရိယနဲ့သမာဓိဝိရိယနဲ့သမာဓိသမာဓိများလို့ရှိရင်ငိုက်ချင်စိတ်တွေများတယ်လို့ပြောတယ်မဟုတ်လားအဲ့ဒီနည်းနဲ့ဖြောက်လိုက်တဲ့ဟုတ်ကဲ့နော်သမာဓိနဲ့တွက်တာကတူဝိရိယဝိရိယလည်းတစ်ခါတလေများတတ်တယ်မဟုတ်လားလုံးဝဝိရိယတွေများလို့ရှိရင်စိတ်တွေမငြိမ်ဘူးဟောဘာတွေဖြစ်မယ်ဥဒိစ္စတွေဖြစ်ပြီးတော့ဟောစိတ်တွေကြောက်ရခတ်နေမှာမဟုတ်လားအဲ့လိုဆိုရင်ဟောတမာတိတည်ပါမလားမတည်ဘူးစိတ်တွေဟိုရောက်ဒီရောက်ဟိုပြေးဒီပြေးလူရတာငြိမ်းနေတာဘေးကနေကြည့်ရင်တော့အမဲငြိမ်းနေတာမလို့တရားတွေဆိုတော့မိနေပုံရတယ်ဒီလိုဖြစ်တာမဟုတ်လားဘယ်ဟုတ်လို့လဲလူရပြေလျှောက်ပြေးနေတာဒီလိုအကောင်းဆုံးပေါ့ဒီချိန်ကမှဘယ်လိုမှလည်းလားအနှောင့်အယှက်မပြေဘူးဟောငြိမ်းပြီးတော့နေတယ်ခုစာလံလေးတွေကြားတယ်ဘာများလုပ်လို့ပါလဲသူအတိုက်လောက်တာများလားနည်းနည်းတော့စောပြီးတဲ့ချိန်နဲ့ဒီတဲ့မျိုးတိုင်းကြမှာခါရင်လုပ်နေကြဒီလျှောက်ပြီးတာဘုရားနဲ့မဆိုင်နဲ့သူတို့ဥစ္စာသူတို့ဖြစ်ပြောနေတဲ့ဥစ္စာကြီးနေတဲ့အတန်ကိုကြားပြီးတော့လျှောက်တွေးတာမဟုတ်လားတွေးပါအဲ့ဒီတွေးနေတာစိတ်ကြီးပြန်နေတာပေါ့ဟိုအရှုခံတရားပေါ်မှာဉာဏ်ရောက်ရလားမရောက်ဘူးအဲ့ဒါလိုဖြစ်တတ်တဲ့စိတ်ကြီးပြန်ပြီးတော့နေတယ်ရှောက်ပြီးတော့တွေးလို့ကောင်းမှဟိုဘက်ကလမ်းလာကားခွင့်ပြီးတာနဲ့ကြားတာပဲဟောဘက်ကကြက်တကောင်အော်အေးတော့မှလည်းကြားတာပဲကြက်တုံမှကြားလို့မလို့စဉ်းစားကံတစ်ခုကတိုးလာတယ်တနေ့တော့မှဖိုးတာဝါတို့ကြက်တွေပေါ့တို့အိမ်တို့ချောင်းဝန်းဘက်ကိုရောက်လာကြတာကြက်မိုးတာတော့မိုးတာတော့ချမ်းလို့အောင်လုပ်ပါမှာပေါ့ခုတော့မဟုတ်ဘူးမလုံးဘူးဟောဒီကချမ်းဘက်ကိုရောက်လာတယ်တို့အိမ်ဘက်ကအာလူကင်းဝင်ရက်ကြတာသူ့ကိုပေါ်ကုန်တယ်အိမ်ကြီးချင်းဆိုတော့ပြောလို့မကောင်းလို့လား
မွေးလာတော့မွေးတော့ကိုယ့်ကျက်ကိုချမ်းလုံးအောင်လုပ်ဖို့ကောင်းတာပေါ့ကိုယ့်ရဲ့ဥတွေကိုဖေးကုန်ပြီအာလူတွေလေအာလူတွေဆိုမှအာလူနဲ့စက်သားနဲ့ချက်စားရင်ဒုက္ခရှောက်ပြီဟိုဒီရဏမီရှောက်ပြီးတော့တွေးတဲ့ဆိုတော့ကိုယ်တရားတော်မှညံရောက်သေးရဲ့မရောက်တော့ဘူးအပြစ်သက်အာရုံနဲ့ရောက်နေတယ်မဟုတ်လားဒါကြောင့်အဲ့ဒါလိုလည်းမလုပ်ရဘူးဝိရိယလွန်ပြီးတော့နေရင်လည်းဥဒိစ္စခြေညာပြီးတော့တမာတိပြတ်ကြတယ်မဟုတ်လားဝိရိယနဲ့တမာတိဝိရိယနဲ့တမာတိအဲ့ဒါလိုဖြစ်တယ်အရှင်အနုရုဒ္ဓကိုတော့တခါဟာတော့အရှင်ပါရိပုတ္တရာနဲ့တွေ့တော့လျှောက်တယ်တတိတော့လျှောက်ပြရစီဘုရားအင်းလျှောက်လို့ဘာမှလျှောက်ချင်တာတော့သူဟာဆိုလို့ရှိရင်ဘုရားကိုယ်မြတ်ကြီးဟိုနေပြီးတော့ပြန်လာတဲ့အခါကျတော့မင်းသား6ယောက်ရဟန်းပြုကြတဲ့အထက်သူလည်းပါတာပေါ့အရှင်ဒေဝတတ်တို့အရှင်အနန္ဒာတို့အရှင်ဘကုတို့ဆိုပြီးတော့လေစိတ်ကြတဲ့မင်းသား6ယောက်တဲ့ဝိကြတဲ့အထက်ဒီတိုင်းနဲ့ဝတ်တဲ့အထက်အရှင်အနုရုဒ္ဓလည်းပါတာပေါ့အဲ့လိုနဲ့ရဟန်းလုပ်ပြီးတော့ကိုကြီးကတရားအထုလိုက်တာတတိတော်ဆိုတဝါတွင်းနဲ့စိတ်ကြဝလာ1000ကိုမြင်နိုင်တယ်စိတ်ကြဝလာ1000ကိုမြင်နိုင်တဲ့အပင်ရင်တကူနဲ့တတိတော်အစွမ်းကအဲ့လိုရှိတယ်ဗျာတတိတော်မဖြေပါဘူးတဝါတွင်းနဲ့ကိုယ်ပဲစိတ်ကြဝလာတဲ့တော့1000ကိုမြင်နိုင်စွမ်းရှိတဲ့ပုဂ္ဂိုလ်ပါဗျာတတိတော်မဖြေပါဘူးဉာဏ်ထက်ပါတယ်ဒါပေမဲ့လို့ရှေ့ဆက်တရားမတက်ဘူးဗျာတတိတော်လုံးဝဝိရိယတွေကောင်းပါတယ်ဗျာနော်လုံးဝဝိရိယတွေလည်းကောင်းပါတယ်တဝါတွင်းနဲ့တဲ့တော့စိတ်ကြဝလာ1000ကိုလည်းမြင်နိုင်တယ်ဒါပေမဲ့ဘာကြောင့်တတိတော်ယဟနာမဖြစ်ပဲတန့်ခံနေမှမသိဘူးဗျာအခုတည်းအောင်ယဟနာမဖြစ်ဘူးဗျာအတက်တက်တော့ဆိုရင်ယဟနာမဖြစ်ပဲတန့်ပြီးတော့နေတယ်ဗျာအဲ့ဒါဘာကြောင့်ပါလဲဗျာရှောက်တာဘုရားကိုရှောက်ရှင်ပါဠိလိုကကိုယ်ကြီးပြည့်တော့ရှောက်တယ်တက်တဲ့စကလုံးလေးပြန်ပြီးတော့ပြောပါအောင်ဘုရားဟာတဝါတွင်းနဲ့စက်ကြဝလာ1000ကိုမြင်နိုင်စွမ်းရှိတယ်ဗျာတပိတော့လုံးဝဝိရလည်းမဖြေပါဘူးဗျာဒါပေမဲ့ဘာကြောင့်ယဟနာမဖြစ်ပဲအခုကြောင်တန့်ခံနေမှမသိဘူးဗျာအရှင်ဗျာကျေတော်မူပါဒီတဘောကိုဒီတော့အရှင်ပါဠိလိုကကိုယ်တော်မြတ်ကြီးကပြောပြီးတော့ပြောတယ်ငါအရှင်စကားထဲမှာကိုစကလုံးလေးပါနေပြီဘယ်လိုပါနေတာပါတော့ဆရာငါဟာတဝါတွင်းနဲ့ကိုယ်ပဲစက်ကြဝလာ1000ကိုမြင်နိုင်ရရှိတဲ့ပုဂ္ဂိုလ်လို့ငါရှင်ခဏကပြောတယ်မှန်ပါဗျာအဲ့ဒါမာနာဟုတ်တယ်တော့မာနာစက်ကြဝလာ1000တော့လူပြီးတော့မြင်နိုင်ရရှိတယ်ဗျာဆိုတဲ့ဥစ္စာကလေးကမသိမသာမာနာလေးဝင်နေရောက်နေတာဒီဟာဟရဝတ္ထုပေါ်မှာမာနလေးရောက်နေတယ်ဆိုတော့မဉ္ဇဉ်လာတယ်လေဟရဝတ္ထုပေါ်မှာလာမှာပေါ့လားလာဖို့နေရာအားသေးရလားဘယ်သူကရောက်တဲ့ဘယ်ရှိစေတက်လိမ့်မလဲဆိုမျိုးလုံးကြည့်ပါတယ်ပြီးတော့ငါရှင်ခဏတော့ပြောတဲ့စကားထဲမှာငါဟာတတိတော်ကလုံးဝဝိရိယလည်းမဖြေပါဘူးဗျဝိရိယလည်းမှန်ပါတယ်ဗျလို့ပြောတယ်မဟုတ်လားဝိရိယတန်လို့တော့ဒါဖြစ်ဥဒိစ္စဖြစ်ဝိရိယကြီးတော့နော်ဥဒိစ္စပုဒ်တိကျက်နေမဟုတ်လားစိတ်ကိုပြတ်နေတဲ့ပုဂ္ဂိုလ်တမာတိမှမတည်ပဲနဲ့ဉာဏ်ဝင်မှာမလားအဲ့လိုဆိုတော့ရှေ့ဆက်တရားတက်တာမလားဒီဒီတော့မှသူလည်းအားတက်တယ်လေပြီးတော့ဒါပေမဲ့လို့ဘာကြောင့်လာနာအခုထိမဖြစ်သက်တန့်ခံနေရပါကြလဲလို့ဆိုတဲ့ဥစ္စာကနောင်တာပါတယ်တော့နောင်တာပါဠိလိုတော့ပုဂ္ဂုစ္စာဘာသာပြန်ရင်နောင်တာအဲ့ဒီပုဂ္ဂုစ္စာနောင်တာရင်တဲ့နှလုံးထဲရောက်နေရင်တော့ဒီပုဂ္ဂိုလ်တရားရမလားအဲ့လိုကိုသူလည်းအားသင့်သွားတယ်ဘယ်တော့ပဲပညာရှိတွေဖြစ်ပြီမဲ့လို့အဲ့ဒါလေးကြီးလက်ကျန်နေတယ်နော်ကြည်စမ်းသူ့ကိုသူစကြဝဠာ1000မြင်အောင်ကြည့်နေတာနဲ့ဟုတ်လာပြီလို့အောင်းမိတယ်မဟုတ်လားမတိမလားအဲ့ရဘာဝင်နေမာနာငါရှင်လုံးဝဝိရိယတွေတမ်းပါတယ်ဗျာဆိုတော့လေ
တဏ္ဍာရောတဏ္ဍာရောတန်တိုင်းကောင်းတာမှမဟုတ်ဘဲနဲ့အိတ်တန်လို့သူနဲ့ပြောတော့ဖြစ်တဲ့သမာဓိကမလိုက်တော့သူပါဖြစ်စိတ်ကိစ္စဖြစ်ပြန်ရင်ဘယ်လိုလားပြန်နေတယ်ဘာကြောင့်ညာနာမဖြစ်တဲ့တန်ဆန်းကြီးကဘာလို့မလဲဆိုတော့ပါတယ်တော့ကိုယ်ကိုယ်စားနောင်တဖြစ်နေတဲ့အဲ့ဒါဒီကိုငါရှင်ဖယ်ရှားပြီးတော့နေမသက်ကိုမှန်းပြီးတော့အနေအထားတော်ရုံလေးနဲ့အလိုအကျယ်ကြီးမဟုတ်ဘဲနဲ့နေပါပဲမှန်းပြီးတော့ခါတိုင်းလိုကျင့်ရတဲ့ကျင့်စမ်းပါလို့ရှင်သာရိပုတ္တရာကြီးကသတိပေးတယ်အဲ့လိုပြီးတဲ့အတိုင်းသူ့ကိုယ်သူပြန်ပြီးတော့တရားခွန်ဝင်လိုက်တာဘယ်တော့မှမကြပဲအထက်မဲ့ဖြစ်တက်တာတဲ့ဟာသတိပြုနော်ဒါပြန်တရားအလုပ်အထုတ်တဲ့အခါမှာအားတိုက်တိုင်းရစရလားမဟုတ်ဘူးကြည်ကံဒီပုဂ္ဂိုလ်ပြောတာကမှဒီချက်အပြစ်တွေတွေ့နေတယ်မဟုတ်လားစက်ကြဝဠာတစ်ထောင်ကိုမြင်နိုင်ပါလေဆိုတဲ့ဥစ္စာတွေကမတုတ္တာဒီချက်မာနလေးပါမလို့လားမာနအကုသိုလ်လားအကုသိုလ်လားရှင်တဲ့ရောက်နေတာဘယ်နဲ့ညဝင်လိမ့်မလဲဟုတ်လားဥဒိစ္စဖြစ်နေကြတဲ့လက်နဲ့ညံလာလို့မဖြစ်ဘူးသမာဓိမတည်တဲ့အတွက်ဒါကြောင့်ငါယဟနာမဖြစ်ပါလိမ့်မလဲဆိုတော့နန္ဒပုဂ္ဂိုလ်စာကယင်းတဲ့နှလုံးထဲရောက်နေတော့အကုသိုလ်မဟုတ်လားဒါကြောင့်အဲ့ဒါဒီခံနေတယ်ကွယ်နော်ဒီတော့လွတ်အပ်တာဆိုဘုန်းကြီးတို့တရားလို့အထုတ်တဲ့ပုဂ္ဂိုလ်ကငါဘယ်လိုဖြစ်နေသလဲဆိုတော့ကိုယ့်ကိုယ်ကိုချိန်နိုင်အောင်ဆင်ခြင်နိုင်အောင်လို့ပြောတာဟုတ်တယ်မလားတခြားသူမပြောထားနဲ့အရှင်အာနန္ဒာအရှင်အာနန္ဒာသတ္တဗံဖြစ်တာတော့အစိုးကြီးရတာပဲနောက်တော့ဘုရားကိုယ်တော်မြတ်နောက်ကတကောက်ကောင်းတဲ့ဝေယဝိဇ္ဇာပြုနေရတာမဟုတ်လားဆိုတော့တရားအထုတ်ခြင်းမရပါဘူးသတ္တဗံဘုရားနဲ့ဒီလိုပဲအချိန်ကြီးကုန်ခဲ့ပါတယ်ဘုရားကိုယ်တော်မြတ်နဲ့တနေ့တည်းမိုးဖားတာဆိုတော့ဘုရားကိုယ်တော်မြတ်ကြီးအသက်80ပြည့်တော့သူရောပြည့်ရောမဟုတ်လားဘုရားကိုယ်တော်မြတ်ကြီးကပြိဋိဘံပြုတယ်ပြုတော့မဲဆိုငိုရှာတယ်မငိုပါနဲ့ကွယ်မင်းကပြီးသားကိစ္စရှိပါတယ်မင်းလည်းတရားအလုပ်ပါရမီတွေဖြည့်ထားတဲ့သူတွေပဲမင်းတရားအထုတ်ရရမှာပေါ့ကွယ်ဘုရားကချော့ရတယ်ခုဘုရားကိုယ်တော်မြတ်ကြီးပြိဋိဘံပြုစားပြီးငါကအသက်ပါမဲ့ရှိပြီးတယ်ဆိုပြီးတော့ဝင်းနေပြီးငိုတယ်မဟုတ်လားငိုမနေပါနဲ့ကွယ်မင်းကပါရမီတွေရှိပြီးသားပဲလို့ဘုရားကချော့ရတယ်မဟုတ်လားရော့တဲ့လို့တော့ပြီးရလားပြီးလို့ရတဲ့ဥစ္စာမှမဟုတ်ပဲနဲ့တကယ်ဆိုဘုရားနာမဝေယဝိဇ္ဇာအကြာကြီးပြုနေတဲ့ပုဂ္ဂိုလ်ရော့ပြီးလို့ရမယ်ဆိုရင်ပြီးလို့ပေါ့ပြီးပြကြီးပေါ့ပြီးခဲ့ရလားမင်းဘာလဲအားထုတ်ယူတယ်ဒီလိုပြောတာဟုတ်လားအဲ့ဒီလိုနဲ့ဘုရားကိုယ်တော်ကဒီပြိဋိဘံပြုတယ်နောက်တတ်တော်ဒီဖြစ်အောင်မိတယ်ကြိုတယ်အဲ့လိုပြီးပြီးတော့တန်ဃာတွေက2000လောက်အဲ့ဒီမှာစုပြီးတော့အကြီးဆုံးကိုယ်တော်ကြီးအရှင်မကတ္တပကပြောတယ်တို့လုပ်ငန်းတစ်ခုလုပ်ကြစို့ဘယ်လိုလုပ်လဲဘုရားသင်္ကာယနာတင်တယ်ဘုရားကိုယ်တော်မြတ်ကကိုမျိုးတရားမှာဟောထားတာဘုရားပုဒ်တရားပြန်ပြီးတော့နေတယ်မမွဲ့နေလူတိုက်လို့ပြန်နေတယ်လို့ပဲအဲ့ဒါကိုစုပြီးတော့ကျိုးတဲ့ဒီလိုဒီတဲ့အလုပ်လုပ်မယ်တရားတွေကြောက်မပေါ်အောင်လေအဲ့ဒါကိုသင်္ကာယနာတင်တယ်ဒီလိုဟုတ်လားတင်ပါဗျာကောင်းတဲ့အလုပ်ကြီးပါပဲဗျာအရှင်ဘုရားသင်္ကာယနာတင်တော့တန်ဃာတွေဘယ်လောက်များနဲ့တင်မလဲဗျာ900မှတ်ပြီးတော့ဘုရားဘုရားလို့ဆိုတော့ဒီပြောကြီးခြင်းကိုရွေးလာတော့ဘယ်သူကရွေးအရှင်မဟာကတ္တဗာကြီးကအကြီးဆုံးတန်ဃာပေးတမှာအကြီးဆုံးဘုရားကြီးကရွေးတယ်တန်ဃာဘယ်လောက်ဆို900ရွေးတော်မူပါဘုရားဆိုတော့သူရွေးလိုက်တဲ့ဥစ္စာတကယ်တကူအပင်ကြီးရတဲ့ပုဂ္ဂိုလ်တွေယဟန္တာတွေဖြစ်တဲ့ပုဂ္ဂိုလ်တွေပဋိသင်္ပိဒသတ္တယဟန္တာတော်မျိုးယဟန္တာမရဘူးဒိဋ္ဌိကျေယဟန္တာမှာရွေးတော်မူပါဘုရားဆိုတော့ရွေးတယ်499ပါ490နဲ့900ပြည့်ဖို့ဘယ်လောက်လို့ဒီအရှင်ဘုရားပြည့်အောင်ရွေးတော်မူပါဘုရား900ဒါကတော့တန်ဃာတွေကြိုက်တဲ့ပုဂ္ဂိုလ်ရွေးပေါ့ခုငါကိုယ်က499ပါးရွေးပြီဆိုတော့ဒီကတန်ဃာတွေကပြောတယ်အရှင်အနန္ဒာထဲပါဗျာသူကဘုရားနောက်ကတကောက်ကောက်လိုက်နေတာသူ့ပိုက်ထဲကိုပိဋကတရားတဝက်လောက်ရှိတာဗျာသူပါမကောင်းမယ်ထင်တယ်ဗျာအေးတန်ဃာအများကကြိုက်တယ်ဆိုတော့ရွေးကြတော့အမှန်ကတော့ရွေးချင်တယ်သူကသူရွေးလိုက်ခဲ့တော့သူရင်းနှီးရသူရွေးတယ်နဲ့တရားအပြစ်ပြောမှဆိုလို့ချမ်းသာတာသူ့အတွက်ချမ်းသာပဲဒါနဲ့အာရုံတရားကောင်းပါတယ်ဗျာရွေးပါဗျာရွေးပါဗျာဆိုတော့ဝိုင်းရွေးလိုက်တော့အရှင်အနန္ဒာကပါသွားပြီးတော့900ဖြစ်တာပေါ့ပါလို့ပါတာသူကသောတာပန်အငယ်ဆုံးဟုတ်လားဒီပုဂ္ဂိုလ်ကြီးကျန်တဲ့ပုဂ္ဂိုလ်ကြီးတွေဒိဋ္ဌိကျဲကြီးတွေမြေရှုဘုရားတကူဆံကိုယ်တော်ကြီးတွေဟုတ်လား
အဲ့ဒီတဲ့သောတာပန်ကလေးရတာပေါ့လေအဲ့ဒီလိုနဲ့ပြောပြီးတော့900လည်းပြည့်ခဏနားကြအောင်မယ်ရာဇဂျူလာခဲ့ကြအကုန်လုံးရှိကြဝါတော့မာဝါဆိုရင်လည်းအဲ့ဒီမှာသင်္ကန်းနာတင်ရမယ်ဆိုပြီးအဲ့ဒီနောက်ပိုင်းမှာဘေးကပြောကြတာဘုရားကြီးကပြန်ခုံးမကွာချိန်ချိန်လည်းပဲဟေးတကယ်900တောင်တန်ဃာတွေယူထားတာဒါပေမဲ့အဲ့ဒီတဲ့တပါးကတော့ဖြင့်စီစောနန္ဒဟိပြောတာအမေဒုက္ခတွေဘုရားကအမေမနေဘူးပြောတယ်နော်စီစောနန္ဒဆိုတာဘုသူကြီးရဲ့ပြောအရှင်အနန္ဒာကြီးရောပြောတာကျန်တဲ့ပုဂ္ဂိုလ်ကြီးတွေကယဟန္တာကြီးဒိဋ္ဌိကျေကျေကြီးတွေပေါ့လားဒီချက်သောတာပန်ကတပါးတဲ့ဆိုတော့သူ့ကြီးရောပြောတာဒါငါပြောတာပဲဆိုလို့ပဲသိပါတယ်ငါကြိုးစားမှအဲ့ဒီလိုနဲ့နေပြီးတော့တခါပြောကြပြန်တဲ့ဟိုနာရောက်တဲ့ဆံရတော့ပြောကြရတယ်ဟေးချင်းမြင်တယ်လို့ကြီးတော့ဒါပေမဲ့ဒီချက်တပါးကလည်းဖြစ်စိတ်သိမ်းလို့ရှိတယ်ဘုသူပြောတာဆိုတာအဲ့ဒါလိုနဲ့ကြားရဲလာရင်လည်းအရှင်အနန္ဒာတော်တော်လည်းသိခံရပါတယ်တခါဟာတော့သူ့လုံငန်းကလေးတစ်ခုလောသွားတော့အရှင်မဟာကတ္တပအကြီးဆုံးကိုတော့ကြီးကသူ့ဆူတာနာဝါယံကုမာရကောမတ္တမညာတိတော်အလိုက်အစိုးမသိတယ်ကလေးတဲ့မကလေးတဲ့ဘုရားတော်ပြန်အသက်80ပြည့်လို့စပင်မျိုးတွေခေါင်းအဖြူတွေတောင်ပေါက်ကုန်ပြီမဟုတ်လားအဲသူ့တဲ့ကြီးတဲ့အသက်120လောက်ရှိတဲ့ရှင်မကတ္တပကြီးကဆိုတာပြည့်စုံတဲ့ဘုရားတို့အရှင်အာနန္ဒာအသက်ကဘယ်လောက်ရှိ80အရှင်အာနန္ဒာကသဘောကျတယ်တို့များတဲ့အသက်80ပြည့်လို့ကောင်းမှဆံမင်းကြီးတွေတောင်ပေါက်ကုန်တော့ဒါပေမဲ့တို့ကိုသိတယ်သဘောကျလားကလေးကိုဆူမဲ့သူဘယ်သူမှမရှိဘူးဒီတကားတော့ဆူမဲ့သူရှိတယ်မဟုတ်လားတို့ကိုကလေးတဲ့မသဘောကျလားဟုတ်တယ်အသက်ကြီးတဲ့သူတွေကငယ်ရဲဆိုရင်သဘောကျတာပေါ့အသက်ကြီးတဲ့သူတွေအသက်ကိုငယ်ပြီးတော့ချစ်ရတယ်လို့ရှိသဘောကျတယ်အသက်80လောက်မှခဏကြည့်ရတာ50လောက်ပဲရှင်းရတယ်ဆိုတော့သဘောကိုကြားတယ်ဒီသဘောပဲခုလည်းပဲအရှင်အနန္ဒာကပြောတယ်အဲ့လိုနဲ့တရွေ့နဲ့ရာဇဂျူရောက်တရားပွဲကြီးကမိလာပြီးငါကတော့တာပန်ရှိသေးတယ်ကျိုးသားမှာပဲဟဲ့ကျိုးစားတာနေမအားများမအားကျိုးစားတာမရဘူးတရွေ့နဲ့လက်ဖြင့်ငါဆိုလို့ရှိရင်သင်္ဃာနာပွဲကြီးစမယ်နေဒီကနေ့တည်းအောင်ငါလည်းတရားကမတက်သေးဆိုပြီးမအိပ်တော့ဘူးခုတ်ကုန်ဆင်းရံသွားတာထိုင်လိုက်ရင်တော့အိပ်သွားမှာဆိုလို့ဒီအဲ့ဒီလိုနဲ့နေ့လည်းတိုင်းလည်းတရားမရညနေတိုင်းလည်းတရားမရညဥပိုင်းလည်းတရားမရညနေတိုင်းလည်းတရားမရဟိုညနောက်ပိုင်းတောင်ရောက်လာတော့တရားကရှေ့ဆက်မတက်သေးဘူးစိတ်ကြီးကအရေးကြီးတယ်အရေးကြီးတယ်စိတ်ကြီးကမငြိမ်လေပေါ့အဲ့ဒီလိုနဲ့ခါတွေလည်းတောင်းလာပြီးအာယုံလည်းတက်တော့မယ်မဖြစ်ချင်ဘူးလေ2မိနစ်လောက်တော့ခါအကျော်ဆက်လိုက်အောင်ဆိုပြီးတော့ဟောကနာပြပြီးတော့ခင်ကလေးနာစာတင်မလင်းလေးထိုင်တဲ့တော့ခေါင်းကိုပြစ်ချလိုက်တာလေခေါင်းအုံးတော့မရောက်သေးဘူးကြံ့ပြန်မှခြားတော့ခြေတော်နှစ်ဖက်ကလည်းကြွသွားတာပေါ့လေအဲ့ဒီချိန်မှာဝါတယ်ဆိုပြီးတော့ညအားတွေတက်လာပြီးတော့အထက်မဲ့တဲ့အကုန်လုံးတက်ပြီးရဟန္တာကြီးဖြစ်သွားတာဘုဒ္ဓထိုင်နေရကဒီလိုခေါင်းအုံးပြစ်ချလိုက်တဲ့ခါကျတော့ခြေတော်ကလည်းကြွသွားပြီးခေါင်းကလည်းခေါင်းအုံးမရောက်သေးဘူးလေတောင်းကြီးနေပါပေါ့ဘယ်နဲ့အဲ့ဒီအချိန်မှာရဟန္တာဖြစ်တာဒီတော့ရှင်အနန္ဒာယဟန္တာဖြစ်တာထိုင်းနေတုန်းကမဟုတ်ပါဘူးအိတ်နေတုန်းကရက်နေတုန်းကဆင်းရဲသွားနေတုန်းကဘယ်ကိုဣရိယာကိုယူပါမှလွတ်တဲ့အချိန်မှဖြစ်တာဘာဖြစ်လို့လဲဆိုတော့စောစောကဝိရိယတွေများနေတာဟုတ်ကဲ့နော်သမာဓိကသူထိုက်တဲ့လောက်အင်အားတော့ရှိပါရဲ့ဝိရိယများတဲ့အတွက်စိတ်ကြီးပြန်ပြီးတရားမရတာပေါ့အခုတော့နည်းနည်းစိတ်ကလေးကလျှော့လိုက်တာ2မိနစ်လောက်တော့ကြောဆန်းလိုက်အောင်မပြီးမှဆက်အားထုတ်ပါဆိုတော့စိတ်ကလျှော့လိုက်တော့ဝိရိယလျော့သွားတာကြောက်ကြတော့လိုအပ်တဲ့ဝိရိယအနေထားရောက်ပြီးသမာဓိကလည်းသူ့အနေထားရှိပြီးသားအဲ့ဒါနဲ့သွားဘောင်းကြီးတာအဲ့ဒီစက္ကန့်ပိုင်းလေးမှာပဲတရားသားတွေတက်သွားတော့တာတဲ့ဘာဖြစ်ကြရဟန္တာဖြစ်ဝင်တာလိုက်တာအဲ့ဒီလိုနဲ့ရန်တာလည်းဖြစ်ပြီးဟိုအာယုံလည်းတက်လာပြီးမနေ့9နာရီလောက်ဆိုတော့တရားက
တရားပြောပြီးစားတော့မယ်ဆိုတော့6နာရီခွဲလောက်ဆိုရင်တပါးနဲ့တိုင်းကြီးတွေရောက်လာကြတာစုပ်ဘလောက်ဖြစ်သွားပြီအဲ့ဒီချင်းနေရာကလေးတနေရာကအထက်ပိုင်းလက်နေတဲ့ကြီးကုန်းကိုယ်ကြီးကပြောတယ်စုံရကလားကိုယ်တော့စုံပါပြီခင်ဗျာတို့ဒီနေရာအပက်လက်ကလေးတစ်ခုတော့ရှိပါတော့ဘယ်လိုအတွက်ထားတာလဲမမအဲ့ဒါကအရှင်အာနန္ဒအတွက်ထားတာဗျာသူကခုကြည့်ဘာဖြစ်လို့မလားသေးတယ်လေရုပ်စရမဟိုးဆိုတော့ကောင်းတော့တက်တော့ဟာဆိုပြီးတော့မယ်ပြီးတော့မှသူ့ကဘုကတဲ့ထိုင်ကြတယ်မပေါ်ရောပဲသူ့ကိုပြောကြဆိုကြတာမဟုတ်လားပြီးတော့ရဟနာဖြစ်ပါပြီပြီးတော့တာမန်မဟုတ်ဘူးမြေရှုဘုပြန်တကူးစံနဲ့ပြည်စုံလာတော့ဆိုပြောတာဒီအဲ့ဒီမှာဆိုရင်အရှင်အန္တန်ချသူတော့တာပန်ဖြစ်ပြီးတာနော်တရားမရနိုင်ဘူးဘာတွေလွန်ခဲ့တယ်ဒီအင်္ဂလိပ်ဒီမကြီးရင်လည်းတရားရရလားမရနိုင်ဘူးဒါကြောင့်တရားရခြင်းနဲ့ဆိုရင်ဆရာအင်္ဂလိပ်ကိုညီစေကြရမှာပေါ့ဘုန်းကြီးတို့တရားဓမ္မတွေလည်းတရားရခြင်းတယ်ဆိုတော့ငါဆရာများနေတယ်လေမချင်ရမှာပေါ့များလုံးနေသလားဒီလိုဟုတ်လားငါလုံးရဲ့လျှော့နေလုံးရဲ့ဖြည့်ဒီလိုလုပ်အောင်မဟုတ်လားအစိုးရတရားနဲ့ပညာစာနဲ့ပညာဒီလိုဟုတ်လားဟုတ်တယ်ကဝိရိယနဲ့သမာဓိဝိရိယနဲ့သမာဓိစုံအောင်ကြည့်ရမယ်မဟုတ်လားအလောကမှာစတိကညှိပေးရမယ်နော်အဲ့လိုညှိဆိုတဲ့အချိန်မှာထပ်နေဖြစ်ပြနေမှာပဲဘုန်းကြီးတို့အသင်ကတော့ဖြစ်ပြနေအောင်ငါစနေရတာမဟုတ်လားဒီဖြစ်ပြမမြင်တာလည်းဒီအင်္ဂါအိမ်လေးငါးပါးမမြင်လို့မမြင်တာတစ်ချက်မြင်လိုက်တာနဲ့တစ်ချက်တတ်မြင်မယ်တော့အားလုံးကိုကြည့်ကိုငါတရားကြည့်ရကြပြီးတဲ့အောင်ဆိုင်ရာအင်္ဂါတွေကိုမြည်အောင်ညှိနိုင်ကြပါစေလို့တိုက်တွန်းရင်အချိန်ရှိတဲ့အတွက်တော်ကြအောင်စို့